할렐루야. 아멘. 민글라바. 민글라바. 그 디니냐 바이 너 했냐 그잖아. 그러 우드노 나 디딩가사. 그러 아이지레. 게 미니야 딩가사. 아이 파야 너. 요슈마사. 아칸지 차. 3시간의 스쿠 디노디 제인 아토 아야고 드리 네 샤오진로 도마호 투 아야고 땡 유린 미미루 나이 라강 이테라 따꾸 라강 아제인 칸세 유이 나오셔메 고 소잉 세야시 이 슈잉웨 고 라강 지와 따사 ตันตสาชีตะมะรุกูละกองทาวระพะยะอะพุตันชินเสยฤบานาโรเทตุตวินทายะมีหุลูมะรุอายอชุติมาทาเนอิโทตุเนอะยิยะบิเอมาลิคันนาติโกเตนะเฉมาจิรคอมยุกะตะชามยุเตนตะรุเนตุยิรคอมยุกะเนจิรคอมยุกูเตนะเฉมา ပရိနေတ္တသံဒီမှာခொနေချင်းခொနေရခொနေချင်းခொနေရမြောက်နေနေမှာခொနေချင်းပတ်တယ်တပူးခရမှုရှင်မှာအဲ့ဒီအုတ်တရေရောမြို့တော်ဆောင်ရောပြူတာလေဘာသူကလူပြောဆက်ပူဇော်လိုက်တာဘာလဲပူဇော်လိုက်တာအေးအခန္ဓာပြီမှာဒီနေ့ဘာဆိုရင် ဖျားကအူတီတော်အတီးယူတာဘယ်မြို့ကိုယူတယ်လဲဆိုရင်ဂျီရခေါ့ကိုယူတယ်။ဘာမြို့လဲ?ဂျီရခေါ့။အဲ့ဒီဂျီရခေါ့မြို့ကိုအူတီတော်အတီးနေတဲ့ဖျားကယူတာ။ဒါကြောင့်ဖျားကဖျားတင်ကနော်တူတွဲလို့တတ်မှတ်ပြီဆိုရင်လူရွှင်ကျင်ချစ်ခံအာခံကအဲ့ဒီထဲကယူရမလား? ယူရတဲ့ကြောင့်မိသားစုတစ်ခုလုံးကြောက်ခဲနေပေါ့တခဲနေတယ်အဲ့ဒါသင်ချင်းခါအာအီမျိုးတော့တိုက်ချင်မှလူတုံးဆက်ချောက်တည်ရောရှုကဖျောက်စတော့နေမာလို့ရန်သူလက်ထအဖို့အေကုတုပြန်ခေါ်ထုတ်သလားဆိုပြီးတော့အေးမင်းတို့ကတန်ရှင်းတယ်တန်ရှင်းရည်လို့အဲ့တော့ဘာလုပ်မလဲမယူအရရယာယူတယ် ที่แท้มาหนูไม่อยู่อ่ะงาเปล่าไม่มีเออตันชวยงวยจีวะตันเป็นမျိုးละမျိုးမျိုးဘာနာတော့တိုက်မှတွင်ဖျားအတွက်တန်ရှင်ဖျားအဖို့တန်ရှင်ပြီတူတွေ့လဲဖျားအဖို့ဖျားအဖို့တန်ရှင်ပြီတဲ့အတံဘာတိစာပြီကျင်းလဲကောင်းကောင်းဘာတိလဲကောင်းကောင်း เอ๊ะจิ่งชิงขาล่ะมะล่ะอาคังจิ่งชิงขาล่ะมะล่ะตะโป๊ะเปาะๆพะยาอัตตะหลุตัมมัทธาราอยู่จิ่งชิงขาบาจ่ออาคังจิ่งชิงขาสิจีรคอมยุกะพะยาอัตตะผิดตัวไปอูจีตอดีพะยากะคานาปีตุญะซอกปีตาမျိုးတော့ကိုသူ့ရဲ့လူမျိုးတော့ပေးတော့သူ့ရဲ့လူမျိုးတော့လေဒါနဲ့မြို့တစ်မြို့ကို ဖျားကအူတီတော်ကြီးနဲ့ပူဇော်ရတယ်အဲ့ဒါကြီးရခေါမြို့ကိုအူတီတော်အတီးနေနဲ့ဖျားကယူထားပြီဒါကြောင့်ခရမှုရဲ့ချိန်မှာအုတ်တရင်တစ်ခုတည်းပြောလို့ပြူလာဖို့ပြူချီအကုန်ပြူလဲသွားတယ်မလားဒီမှာမီးရှုလိုက်ပြီဆိုရင်ရစ်ပြဖြစ်သွားတယ်မလားအေးလူတွေ့မကြအောင်လေလူหนีလို့မရအောင်လေ အဲ့ဒီမြို့တော်တစ်ခုလုံးပြူသွားတယ်ဆိုတာလေဘုရားကယူလိုက်တယ်ဘယ်သူကယူလဲဘုရားအေးအဲ့ဒါကကြည်တခေါမြို့ကအူတီတော်ဒီကြည်တခေါမြို့ကဘာလဲအူတီတော်ဒီအေးအူတီတော်အတီးနေနဲ့ဘုရားကယူတာကဲတရားကြီးကြောင့်အခန်းကြီး၁၄အငယ်၄နော်သူတို့ဒီကမြာဖြစ်၍
ni thong a mho ne mangin nyu to tu phit cha yi to ta nge twa li ya ya ayat tu nau do nai lite to tu phit cha yi lo ro a the ka yui nou yue phaya thakin ne to ta nge a bu a u ti do a ti phit cha yi ke a ri ma phaya thakin ne to ta nge a phu a u ti do ti a ti ma ro a phu lu bi ye le ti ma le yo shi ma sa de ma ro le ta me ti ma a phu na u ti do ti so ra le เอ้พยาอภูเนาะอภูอูจีรอจีเลยเออพยาอภูน่ะอูจีตออตีสุดาต้วยท่าเลยเออพยาอภูอูจีตออตีเนาะถ้าจงจีรคอมิวกะဖျားအဖို့ဖြစ်တယ်ဘာတို့ခုလဲဖျားဖို့အေးငါအဖို့တန့်ရှိစေပြီလို့ပြောမလားအေးအူတီတော့ကြီးနေယူတာကဲအဲ့ဒါကိုတပေါပေါကိုစဉ်းစားမယ်အတီနံရချင်းနေဆိုရင်အတီနံပူဇော်ရယ်ဘာပူဇော်လဲအတီနံအဲ့တော့တူးနွားလို့ချင်းဘာပူဇော်လဲတူးနွားတူးနွားပူဇော်ရယ်ဖျားကလူကူရအခြေနဲ့ဖျားကဘာလဲလူကူရအခြေနဲ့မဟုတ်လားတားတို့ယေရှုကိုလူလာဖြစ်ခဲ့လာလေလူလူဖြစ်ခဲ့ပြီးမှပူဇော်ခဲ့တယ်မဟုတ်လားကားရင်ပေါ်မှာလေပူဇော်ခင်းပြီးမှဖျားကလူကူရကဲအရင်တော့ဖျားမှာတားဘယ်နှယောက်ရှိလဲတရားသူဦးတီတော်တားဘယ်နှယောက်ရှိလဲတရားသူဦးတီတော်တားမဟုတ်လားအေးသူဦးတီတော်တားအဲ့တော့တားတော့ပူဇော်ပြည့်ရခြင်းမှာယေရှုယုံကြည်တဲ့လူဘုသူတားတယ်ဘုရားတားကယက်ခိစကနဲ့ပြောဆိုရိုက်တဲ့လူမကုန်လေအရင်တော့ဦးကြည်ပဲရှိတယ်မလားအဲ့တော့ပူဇော်ပြီးမှတားရည်နဲ့ပြန်ဖြစ်သွားတယ်အာမင်အာမင်ဒီမှာကြည့်ဘုရားကရဲ့အလေးလာဝင်နားလေဘုလူတူတော်မအချုံမရှိဘူးတူတော်မလေတားတော်ကိုလေตุ๊กขะเนี่ยตู้ไม่ชื่อเราเลยกะปามีชื่อตั้วพี่มาพอกเปลี่ยนตั้วเป็ดเนี่ยลงเลยจอกเสียยีเตติยีปุจะอุโลบ่เนาะเอออาชีนี่ถลอกตองจ้าในกาละมาเลยตาโหลลึกพิษใส่อ่ะล่ะเอ้อปูโซปี้มาตาดิตาดิอันยายลูกูยะชินโหลลูปูโซดามุล่ะမြို့ကိုရချင်းလဲ။ဘာရချင်းလဲ။မြို့ရချင်းသူ့လူမျိုးတော်ကိုပြေးချင်တယ်မလား။အဲ့တော့ခန္ဓာပြတိုက်လာကခုနှစ်နှစ်ကြာတဲ့ကျဆာမတိချာလေ့လာချင်ပါလေ။ခုနှစ်နှစ်အာဤမျိုးတိုက်ရော36ရောက်မတည်တာ။လုံးဝလူတယောက်မှမတည်ဘူး။တယောက်မှတန်ရမရဘူး။တိုက်ပွဲကတော့ပြေးကြတာမင်းနဲ့။နေတဲ့မြို့တွေမောအဆောက်အဦနေလေ။အဲ့တော့ဟိုຈမ်းပိုက်ခုပဲမှတ်ထားလိုက်နော်ညာလို့နော်ယောရှုမဆာယောရှုမဆာခန်းကြီးစငါအငယ်23ကနဲ့63တိက63တိကယုဒအမျိုးပိုင်တော်မြို့များနာမည်ထားတယ်တရားနဲ့နှမျိုးရှိတယ်ဘယ်တော့လဲတရားတာကအမျိုးတစ်ခုရတယ်ဆိုင်တံပေါပြရတာလေအဲအဲ့ဒါကနေနမိတ်ခွဲပြမှာဆိုင်တံပေါပြနိုင်ယူရအဲ့ဒါသူများဆော့ပြရွာမပါဘူးမြုပ်ကြီးပဲဟိုတာမတော်ရွာတွေလေစိတ်တဲ့မတွေ့ဘူးအဲ့ဒါကမူကုန်းကြီးကိုထိတာအဲ့ဒီသူတို့မြုပ်ရိုးလေကျန်းစာမှာပြောတယ်မြုပ်တကားခိုင်ခါတဲ့မြုပ်တွေဘုရားကိုယ်တော်ပြောတယ်နော်သူများဆော့ပြတာအဲ့ဒါရတယ်အဲ့ဒါရဖို့အတွက်ဒီတိုင်းပေးလို့မရဘုရားကမြို့တမြို့ကိုသူအင်းယူလိုက်ဟုတ်လားယူပြီးမှယူပြီးမှပဲသူ့လူမျိုးတော်ကိုပေးတာဟာလေလုယာအာမင်ဒါကြောင့်အဲ့ဒါပူဇော်ပြီးမှရဒါလေအားလုံးကလေဒါကြောင့်ဘုရားတခင်ရဲ့အလေးလာကျွန်တော်နားလေကိုလို့ဒါကြောင့်ဒါဆိုရင်အဝူကြီးတော်တရားအကြီးကြီးလားမရှိလားအရေးကြီးတယ်နော်ဒါကတော့အရေးကြီးတယ်ဆိုတာကိုကျွန်တော်နားလည်ပြီးမှလည်း
နာခံပါအဲ့ဒါဖရာအတွက်မဟုတ်သူ့အတွက်ပဲအဲ့တော့ဒီမှာတကားဖွင့်တယ်အုံးကြီးတော်တရားပါလဲတကားတကားအဝေဝတ်ကားလေအဲ့တော့အထဲရောက်မှပရင်ပေါက်ဖွင့်ရတာအေးတကားမဖွင့်ပရင်ပေါက်ကဖွင့်ဖို့မလဲဟုတ်လားနော်ဒါကြောင့်တကားရင်ဖွင့်ရတယ်အတိပဲကဆေဖုတ်ဖို့မပူစော်ခင်ပါလေအုံးကြီးတော်တရားပြရအုံးကြီးတော်ကြီးလေအေးအဲ့ဒါပူစော်ရတယ်ဒါကြောင့်ဖျားရဲ့အလေးလာပြဖို့လို့ကဲလူမျိုးတစ်ခုတည်းမှာလဲဖျားရုပ်ောက်တဲ့လူမျိုးအူကြီးတော်ကြီးလူမျိုးဆိုတာဖျားသတ်မှတ်တာကပောက်ချောင်းအခန်းချစ်စနီအရာဖတ်ပြီတိကနဲ့တော့ထာဝရဖျားဒီလဲအာပြန်ကိုခေါ်တော်မူ၍တင်းဤပြီးနှင့်တကွအမျိုးသားချင်းပေါင်းဖော်များတဲ့ကထွက်ပြီးနေငါပြလက်တန်းတော်ပြီးသူ့သွားတော့ငါဒီတိမူလူမျိုးကြီးဖြစ်စေမည်ငါကောင်းကြီးပေး၍တင်းဤနာမကိုကြီးမြတ်စေမည်တင်းဒီကောင်းကြီးခံရတော်သူဖြစ်လိမ့်မည်တိမူကောင်းကြီးပေးတော်သူကိုငါကောင်းကြီးပေးမည်တိမူကြီးဆဲတော်သူကိုငါကြီးဆဲမည်တင်းအားဖြင့်လဲလူမျိုးအပေါင်းတို့သည်ကောင်းကြီးမင်္ဂလာကိုခံရကြလိမ့်မည်ဟုမိန့်တော်မူ၏ကဲအဲ့ဒီမှာလေဖျားကအဗြဟံခေါ်တယ်တင်းအမျိုးနယ်တို့ကအမျိုးသားချင်းပေါက်ပေါက်ထက်ကထွက်လာပါတယ်အဲ့တော့တင်းကိုကောင်းချီးပေးတော်သူကငါကောင်းချီးပေးမယ်တင်းကိုကျင့်ဆဲတော်သူကိုငါကျင့်ဆဲတင်းအားဖြင့်လည်းလူမျိုးအပေါင်းတို့ကိုကောင်းချီးမင်လားခါတယ်အေးအဲ့တော့အဗြဟံကိုကောင်းချီးပေးဖျားကကောင်းချီးပေးတယ်အဗြဟံကိုဒီနေ့ကျင်းစဲဖျားကအာဗြဟံကျင်းစဲတဲ့လူကိုဘာလို့လဲကျင်းစဲအေးအဲ့ဒါကဘာကြောင့်လဲဆိုရင်ဣတရီလလူမျိုးအာဗြဟံမျိုးကအူတီတော်တီလူမျိုးဖြစ်သွားပြီအူတီတော်တီအူတီတော်တီပူဇော်ရင်ကောင်းချီးရမလားမပူဇော်ရင်ကောင်းချီးရမလားမရဘူးအဲ့ဒါလမ်းဖွင့်ဘူးအဲ့ဒါကောင်းချီးပူဇော်ရတယ်အဲ့ဒါအာဗြဟံကအူတီတော်တီလူမျိုးယေရမိအခန်းကြီးနေအငယ်တုံးဖောက်သူအခာဣတိလအမျိုးဒီထာဝရဘုရားအဖို့တန်ရှင်ဤစီးပွားတော်အဖို့အူတီတော်အတီးဖြစ်ဤသူတို့ကိုလူယူတော်သူအပေါင်းတို့သည်အပြစ်ရှိကြ၏ထိုသူတို့အပေါ်မှာဘေးဥပတ်ရောက်ရသည်ဟုထာဝရဘုရားမိန့်တော်မူ၏ကြည့်အဲ့ဒီမှာပါပြောလဲသူအခာဣတိလလူမျိုးတို့ဤအူတီတော်ဒီပါလဲအူတီတော်တီဖြစ်တယ်အာဗြဟံကိုကောင်းချီးပေးဖျားကပါလဲကောင်းချီးပေးအာဗြဟံကိုကျင့်ဆဲဖျားကကျင့်ဆဲမှာမဟုတ်လားအူတီတော်အတီဖြစ်လို့တကယ်ဟိုသူရဲ့စင်တပ်ပုံချင်းအူတာဥမျိုးဘာမျိုးလဲတာဥမျိုးအေးတာဥမျိုးကျမ်းပိတ်မှာထားလိုက်များလို့လူကာခန်းချီတော့23ကနေတုံးဆက်ခွင့်ကြီးမှာဖာချင်တာဥစင်းဒီမှာပါလာတယ်တာဥစင်းကိုရေတဲ့ချိန်မှာအာဗြဟံအိဇက်ယာကုပ်ပါလာတယ်တဲ့လားအေးအဲ့ဒါကပထမတာဥကဘယ်သူလဲဆိုရင်ကိုင်းနာကိုင်းနာကအာပေလောက်တက်တယ်မလားအေးအာပေလောက်တက်တဲ့အတွက်ကြောင့်ကိုင်းနာကိုတာဥစင်းတဲ့ပေပြီးမှရှီတကိုတာဥစင်းပြန်ယူတာလေရှိတခနဲ့လေအာတန်တရှိတအေးအန်စာရှိသွားတာလေအဲ့မှာအာဗြဟံအိဇက်ဒီပါလာလိမ့်မယ်ဒီတကုံစင်းတဲ့မှာလေဒါကြောင့်ဣတရီလလူမျိုးတာဥစင်းတဲ့ကလေယေရှုမွေးလာတာဥစင်းတဲ့ကလေဘယ်သူမွေးလဲယေရှုမွေးလာအဲ့ဒါကယေရှုအပြစ်လူမျိုးအပေါင်းတို့ကိုကယ်တင်ခြင်းရလားမရလားရတယ်นี่เยมตัวเมละเกเตเจียะระมั่วล่ะเอ้อะราคาหลูမျိုးอป้องลุติกองชิมิงล่ะยะซะเลยเอ้อะราพยากติดอဖြစ်တယ်กลาติอคันจี3อเม16ผัดไปมั้ยกติรอรุโกอาเบหันนี่ตูอิอเมียวอนวยไนท้ารอมูอิอเมียวอนวยรุหุอมยาตอตูรุโกยีหมั่ยล้วยเม่งนอมูดีมะหอ
Tini amiwa nwe hu tiyao to tu gu yi ma yu mei no mu yi. Thu tiyao to tu ka krito pitari. Thu tiyao to tu ka ka le? Krito pitari. Ke kalati tong sab nasaku le piang pa nasaku. Nasaku. Krito ne sasayin le Abraham I amiwa nwe bin pi yue. Kadido atai amwe khan I ayanai di ja yi. Amen. Ke aku ka. Kritto ku yong ji le, ba miu le. Abraham miu pi toa bi. Ati pe ka ke tin chi ya la le. Ta chong aku, ti ku gong ji bi le lunga gong ji bi, ti ku jin se le lunga jin se le. Ari Abraham miu ka ta u miu ba miu le. Ta u miu. Ti su ra tiok ku yue pi piu ra, tu tiok to tu kritto ji le. Amen. Ta chong, ti ni ta u miu wa ne la. Yishuala ta'u chile, yishuala ba'le? Ta'u. Ero, shittimya, ta shittirwa alwe, ta'u ka yishu. Amen? Amen. Ta'chung basui, tini Abraham ka, tini ta'u miu, itri la lumiu. Itri la lumiu di, tini kongchi pi, kongchi ya. Era ka uti to di chilo. Jiyao, salam, Taya Nasani Ange Chok Jerusalem Miu Ngin Wumi Ajang Su Dong Cha Lo Thu Miu Gu Mien No Song Met To Duru Di Chan Ta Ya Cha Ba Si To Amen Jerusalem Miu Ngin Wumi Ajang Su Dong Mi Ba Le Duru Gu Eri Miu Do Gu Itri La Lu Miu Gu Song Met De Lu Di Le Chanta Yabhasito. Hallelujah. Amen. Dajun, Paya Dekhinga, Itri La Lumiu Gongji Bin Gu Gongji Amla. Abraham Gu Gongji Bin, Gongji Bin Le Gongji Amla. Araka, Udi Do Di Lumiu. Dajun, Isuri Lumiu Di Gu, Jano Gongji Bin Le Ni Gu Shire. Duru Winni Messi Pun Bibu Sitaam. Winni Messi Pun Bibu Le. Duru Ga, Ini bahasa Jepun sangat kongsian. Pinjai le kongsian. Tambahan tu ketinggian alimya, ketinggian alim. Yo mama, yo ma kanji ku. Dong sekarang ni dong se dong papi men. Yo ma kanji ku. Tujau, abe tu biayam ini humoga. Piyamachinko mi aumalaito tapa amyutaru di Piyamachinko mi jayi. Thudu su do yongji chin aapin mi do Piyamachinko su lo dadi. Piyamachintiyako mi aumalaito iti la lurumu ka Piyamachintiyako mami jya. Abejao mami jya dani yongji chin aapin malai Pinyatiyai achin aapin ta lai jya dadi. จันสานัยลาดีกาที่มีอยู่เลสยาเจ้ามาอยู่เสียเจ้ากูจีองตองปอมางาชาทายทูเจ้ากูอภิปิวโตตูมีดีกาเสียเจ้าชิมมิชินายาหูลาดีเนี่ยงี้ทูเจ้ากูอิติลาลูรูดีที่มีอยู่เลจ่ายเอ๋อเราสมาชิงกูมีองมาเลยได้ตบานิวตาเลยอะเทียบสมาชิงอะไรฮาเลลูยาอาเมน ตบามิวตาลีกับบาลูยาตเลยสิยงชิเชียบยาฮาเลลูยาอาเมนยิสุคริสต์ลงตัวเลยอย่างยงชิเลยรู้พยายามเกิดจริงยาเลยตุลูกับพระมาชิมมีอยู่เลยแต่เนี่ยพยายามพระมาชิมยังแต่จงไม่อยากจะปีนี้ตียาจีนเลยเลยยิสุนี้เป็นพิมานเลยรู้เลยพยายามเกิดจริงที่ตุลูมียาเอ้มาอยู่เสียเจาะที่มีเลยเสียเจาะเสียวตรงมาชาตาเลยรู้จักสาระ อิตรีลาลุงยูริกาที่มีเบลเจอร์เท่าไรคริโตนี่เบลเลยแต่ถึงทุกวันนี้เมสซี่อิสราเอลกุ้งจีเบลใช่ไหมเลยทุกวันนี้เมสซี่พูดเสียบเลยจันนุสุดต้องพิบูลเลยจันนุนากามารุสุดต้องนี่สุดต้องส่งเสียบเนาะมันจะเต้นสุดต้องส่งเวเนจันนุสุดต้องพูดวิพิวทาร์เลยสุดต้องส่งวินเต้นกุอิสราเอลอิตรีลาลุงยูริกาสุดต้องเบล
်အာမင်အဲ့တော့သူတို့ကိုစွတ်တောင်းပေးပါရစေငါတို့ကောင်းချီးပေးပါလို့ပြောဆရာမလို့ပဲနဲ့ငါတို့ကကောင်းချီးရဟာလေလုယာအာမင်အဲ့တော့သူတို့ကောင်းချီးပေးကောင်းချီးပေးပြောရမလားအဲ့တော့သူတို့ကိုကောင်းချီးပေးချာဖြစ်ငါတို့ကိုကောင်းချီးပေးပါလို့တောင်းဆရာမလို့ပဲနဲ့လေအဲ့ဖရာကတိတော်ထဲမှာကျွန်တော်ကောင်းချီးပေးချာဖြစ်ကောင်းချီးကရပြည်တာဖြစ်သွားတယ်ဟာလေလုယာအာမင်အားကောင်းချီးပေးပါပါပေးပါမလို့ပဲနဲ့လေဣသရေလကိုကောင်းချီးပေးတာငါတို့ကအဲ့ဒီကောင်းချီးကအလိုလိုရတယ်ဟာလေလုယာအာမင်တော်လေအားချမ်းအခန်းကြီး6 22ကနေ26တပန်မောရှိအားသာဝရဘုရားကဒင်းဒီအာရုံနဲ့သူဤသားတို့အားဆင့်ဆိုရမည်မှာသင်တို့သည်ဧသေလအမျိုးသားတို့အားကောင်းကြီးပေး၍မွေ့ရသောစကားဟုမူကားထာဝရဘုရားသည်တင့်ကိုကောင်းကြီးပေး၍စောင့်မတော်မူပါစေသောထာဝရဘုရားသည်သင်၌မျက်နာတော်အနှင်းကိုလွှတ်၍ကယုနာကျေးဇူးပြုတော်မူပါစေသောထာဝရဘုရားသည်တင့်ကိုမျှော်ကြည့်၍ချမ်းသာပေးတော်မူပါစေသောဟုဧတိလအမျိုးသားတို့အပေါ်မှာငါနာမကိုမွတ်ဆို၍ဒင်းလေငါသည်ထိုသူတို့ကိုကောင်းကြီးမိင်္ဂလာပေးမည်ဟုမိန့်တော်မူ၏အာမင်ဒါကြောင့်ဧတိလကိုဘယ်လိုကောင်းကြီးပေးရမလဲဆိုတာလေကောင်းကြီးပေးနေကိုဘုရားကနီးပြောထားတယ်ဟေးအဲ့တော့ဣသရေလကိုကောင်းကြီးပေးကောင်းကြီးရအခုကပါပေါ်မှာနော်ဒီနေ့ပါစီကပ္ပာကိုအုပ်ချုပ်တဲ့နိုင်တဲ့နိုင်ငံကအမေရိကန်ပါလေ။ကျွန်တော်အမေရိကန်တမိုင်းကြောင့်ဣသရေလနဲ့ဆက်ဆက်မှု။အဲ့တော့ဣသရေလတမိုင်းကြောင့်လေ့လာချင်ပါ1948ခုနှစ်မေလ14ရက်နေ့မှာလွတ်လပ်ရေးကြော်ညာဣသရေလကလည်းကြော်ညာပြည်တာနဲ့နှစ်နာရီပဲကြာတယ်။အမေရိကန်ကထောက်ခံကြောင်းတကပောက်တကပါလို့ကြော်ညာလေတလားဣသရေလကိုမမမမထောက်ခံလိုက်ဒီအမေရိကန်အဲ့တော့အမေရိကန်ကဣသရေလဖက်မှာခန့်ခန့်ကကကြတည်ပေးတယ်ဘယ်တမရဘတတဣသရေလကိုမမမမထောက်ခံပြရမယ်ဆိုတော့ဝန်ခံတယ်အာမင်အီရန်တမရအမတ်တီမီချက်ကနောက်ဆင်းနေမှာဆိုရင်အကြီးကျယ်ပဲနော်ဘူးလူပွဲပဲအီရန်မှာဆန္ဒပြတာလေလူတန်းကျော်ဆယ်သိန်းကျော်ကဆန္ဒပြတာပြည်သူလူတို့လေဣသရေလကိုတိုက်တော့တိုက်လို့ဆိုပြီးခါတဲ့လူဆယ်သိန်းကျော်ကကျင်ညာတာလေဟဲ့လားအကြီးကျယ်ကိုခါတဲ့ဆန္ဒပြတယ်အဲ့တော့အီရန်တမရအမတီမီဒီမိချက်ကပါပြောတယ်ဣသရေလရဲ့အရကကင်ဆာရောဂါတဲ့လားကင်ဆာကိုလူတိုင်းမုန်းတယ်လို့ငါတို့လည်းကင်ဆာကိုမုန်းတယ်ပေါ့နော်အေးဣသရေလကိုကပန်းမီပုံကနဲ့ဖိရှားပလိုက်မယ်အမေရိကန်ကချက်ချင်းကြော်ညာပြီဣရန်နိုင်ငံကလည်းဣသရေလကိုကပန်းမီပုံကနဲ့ဖိရှားတော်နေမှာတဲ့အေးอีรานไงกูละกปะมีปองกะเนปอกกวยเรนี่สระมาไลอัสรออเมริกาตะละยีกูจอกละเลเอติโมกูยีละจาที่อกูวินตวะดิบิอะกูกปะตะคูลงติโมกูกินชะทาละเลสิติโมริเลอะเชิงมะยวยนาวอีรานกูปิดโลยะดิมอละดาจองตรุมะโลเยกูดาจองမူစလင်ကဣသရေလကိုအတိမုံတယ်။ဒါမဲ့အမေရိကန်ကကာကွယ်ပေးနေရတယ်။အာမင်။ငါတို့ရန်သူကိုကာကွယ်ပေးရမလားဆိုနယူးယောက်စင်တာနော်။ဝါတာစင်တာလေ။အေးကုန်သွေးတိုက်ကိုလင်းပြန်ပြစ်ဆွပြတိုက်တယ်။ပြင်းတကုန်စစ်ဌာနချိုတိုက်တယ်မလား။အဲ့ဒါကပါကျုံခံရတယ်ဆိုရင်ဣသရေလကိုကာကွယ်ပေးရမလားဆိုပြီးမှငါတို့ရန်သူလေ။เอออเมริกันตังโยนี่ปงพอกลิงเปียงปี้ซวยพี่มาไตอะคู่ลิงซีพนะดิกระปัดเนี่ยอู่ชั่วได้มะล่ะลิงซีพูดได้มะล่ะ
สกินพายอะไรเลยตีเทมาปูมิวรู้ยาเลยอาศัยเทมาเลยปูมิวตัวพี่มาเตะคำพี่ปูพ่อเลยเลยเอ้ยรู้ๆเลยตาจุดที่สิ่งเลยสิ่งเลยตะกูลงเลยสิ่งเลยปูมาป่าตัวเลยอะกูไอ้ยี่เนี่ยมาตูบูอะทูจะมีบาลูเลยสิอะไรมุสลิมดังอะไรป้าจุดขันสิอิสริกุกาเปรียบดาจงอิสริกุกาเปรียบพี่อากงจีเปรียบอเมนอิสริกุกงจีเปรียบหรือว่ากงจีเปรียบพี่อาเปรียบมั้งล่ะเอออะไรก็ทีนี้ตาอู้กูทีนี้ภาษาอีไม่ที่แม่นี่ไม่รู้เรื่องเลยเลยดาจงนารู้เลยยิ่งเสียงจีนปานิวพี่ตัวเลยยิ่งเสียงจีนปานิวพี่ตัวเลยปานิวเนี่ยเลยอับราฮัมยามิวเนี่ยอะไรอะไรกูที่อ่ะแล้วสุยนารู้เลยประตูแพ้มาชิมเลยพยากรอับรามิวสุกราเลยเอออิสริบมาปาเลยอาเมนอาเมนแต่พ่อพ่อละเออตาจุนารู้กับอับรามิวเนี่ยที่ทอดเจ้านารู้อันมิวกูกงจีบยามบ่ฮู้ละเออตาจุปาลุสุยอะคูอูตีโตตีลุมิวพี่เนี่ยอิสริกับปาลุมิวเลยเอตาอุสิงตาจงพยากาจิกปาบอมาลูรมาอุติโตตีลุมิวลุทาไลมะละกปาลุสินเตระตะมายแกมาเลยเอริมิวเทกะเปลูรีกองจิยาละยีชุมวยละละเลยยีชุมวยปิมายีชุกุลักขันเนลุทาวระตะยะพยากาจิมะละกองกิบอมาเตะเออะระกะตาอุมิวกะละกองจิยาตาจงกูมิวกูมซอกะเอาเนาะฮาเลลูยาอาเมนกูอะเปมิวอะนะซินเตลาซะกูตีบุลูฮาเลลูยาคานากูอะคานามิวกะรามิยุคคานากูอะมิวซอเนลาเปเมมอล่ะวิญญีกะอับรามิวผิดทอดอะรออลูลัวตีนี้ยุคจีตูกะตาวมิวละผิดฮาเลลูยาอาเมนเอ้ดาจองปาปาลุซพยาติกิงกะอะวุจีโตตีสุราเนาะอีสรีกูยูทาละสุรานุกบะรอผิดติยะเกดาจองอะวุจีโตตีสุราเนาะอะคูကျွန်တော်တို့ဒီနေ့ယုံကြည်သူတွေဘယ်တော့အရေးကြီးတယ်နမူနာပြောပြမယ်အဲ့တော့ဆိုင်ဖွင့်မယ်ဆိုတော့ဆိုင်ကုံဆုံဆိုင်ဖွင့်မယ်အဝတီတော့တီးဆိုတာပူဆွားမယ်အ ਨੇ ဆုံး၃ရက်စာရောင်းရတဲ့ငွေအဲ့ဒါဆေဖုထုခွဲကြမလို့၃ရက်ဆိုတာတော့ဟိုဆုံရင်ကြီးကနံကွာခမဲတော့ဒါတော့သာရှင်တော့ဆုံရင်ကြီးကနံသုံးရက်ယုံရမြေကတော့အူတီတော်တီနဲ့ပူဇော်တဲ့ပူဇော်ရမယ်ပူဇော်တင့်တယ်ပြီးလဖိတ်ဆိုင်ဖွင့်မယ်အနည်းဆုံး၃ရက်ယုံရမြေလေအူတီတော်တီနဲ့ပူဇော်မယ်တကားဖွင့်တာလေမဟုတ်လားအေးအဲ့ဒါကအူတီတော်တီနဲ့ပူဇော်ရဒါကြောင့်ငွေပူဇော်ရင်ငွေရတယ်အတင်းနာပူဇော်ရင်အတင်းနာရတယ်ဒူးနွားပူဇော်ရင်ဒူးနွားရတယ်လူပူဇော်ရင်လူပြန်ရတယ်။ဖျားကလူပူဇော်ရမလား။သူလည်းလူပြန်ရတယ်လေ။အဲ့ဒါကပူဇော်ချင်းနဲ့ဒီနေ့ပါလို့ဆိုရင်ကောင်းချီးမင်္ဂလာကတွေ့ပြီတာ။အာမင်။အာမင်။ဒါကြောင့်ဖျားလို့ရတယ်ကြည့်ပါ။မြုပ်ရချင်းမြုပ်ပူဇော်ခဲ့တယ်။ဟေး။အဲ့ဒါကသူလောက်ထားတဲ့ပုံမူကြီးဖျားကတွေးစီမံခဲ့မယ်။အာမင်။ဖျားတော်မှာကပါဘူးရိတ်ချင်တယ်အချောင်မယူဘူး။မဟုတ်လား။ဒါလို့ပူဇော်ပြီမှာပဲตาริตาริเปลี่ยนยะตัวตะมะห้อมมาลูกะพะยาวอัปะลูกขอไปก็ไม่ชียีชุกะอัปะลูกขอรอจอกแค่เนี่ยพอพูดแล้วจ้ะมะล่ะบาเมรุมาอูจอกแค่เนี่ยปาปิชิลูกเมลูพี่ตะเนี่ยพะยาวอัปะลูกขอมะล่ะตะล่ะเออแล้วบาลูกเลยสิตะมะห้อมก็รอโลกจีกะสาตันตาพี่ลูกยีชูอาภิเกบิมาเลยพยาตาဖြစ်တော့อาเมนอาเมนเอ้อะราคะบาลุสิตาอูสิงกะเนี่ยลาภิเกราဖြစ်တယ်แกดาจูอุตีโตดีปูโซเซียบลောက်อี้จิเลยจนอึดจုံตัตติคันยะเนาะดาฉิเล่มาจนกีจ้องกูตั้ตินทานเปบิเตนี่จารอปิ้นผุคุนสาอภเวรีเนี่ยอสุอะสิตะเนี่ยมยุคแท้มาแตกบวยဖြစ်တယ်ตาชิลิมิวแท้มาเลย
အိမ်တော့39လုံးအိမ်မိလုံသွားတာဒါချိလေးမျိုးပေါ့ကလေးအဲ့ဒီကိစ္စနဲ့ယူရီးယားဆူရနဲ့ခါတဲ့ပြဿနာချိလေးမှာနေဆက်တကားကိုပိတ်ပလိုက်ယူရီးယားမှာစခန်းချပြီးမှငါတို့လာတိုက်ခဲ့တယ်တလားဒါကြောင့်ငါတို့မကြည်နဲ့ဘူးဆိုပြီးမှယူရီးယားဆူရကိုခါတဲ့အဲအဆက်တယ်မလို့ပဲနဲ့ခါတဲ့နေဆက်တကားပိတ်ပလိုက်ဒါချိလေးအဲ့တော့တော့တာမြောင်နဲ့ဆ ्याम လူဝင်နာဆိုရရှိတယ်။မိပမေကလေးခုနစ်ဆယ်လောက်ဝင်တယ်အိမ်မှာလေ။ကုပိစီကံပွင့်တယ်။ပုကလေးကလည်းသူ့မျိုးသားကလည်းဆ ्याम သူ့အမျိုးသမီးကလည်းဒူနာပြုတ်ဆ ्याम နော်ဆ ्याम ကုပိစီကံပွင့်တယ်။တီလူဖြစ်သွားတော့စီကံကလည်းပတ်လို့မရဘူးလူမရှိတော့လေ။မိကွက်တစ်ခုကိုရောင်းပြီးမှရန်ကုန်ရောက်လာတယ်။တဲ့အယောင်းဝင်လုံးမယ်စီဝဲလုံးမယ်သူအမျိုးသမီးရောက်လာတိုက်ခန်းတစ်ခုကိုတွားဝယ်တယ်တိုက်ခန်းတစ်ခုကိုလေတွားဝယ်ပြီးမှအဲ့ဒီတိုက်ခန်းကိုပထမရောင်းရတဲ့အမျက်ငွေအားလုံးကိုဖျားပူဇော်တယ်ရန်ကုန်မှာဖျားအုံပြုတဲ့ဆရာကြီးအားလုံးခွဲဝယ်ပြီးတယ်ဟိုဖျားပိတ်တိနဲ့တောင်းတဲ့လူကြီးပေါ့နော်အကုန်လုံးခါခွဲဝယ်ပြီးလိုက်အဲ့ဒီခွဲတန်းထဲမှာကျွန်တော်လည်းတင်ရစာအိပ်ပုံရေးထားတယ်အဦးကြီးတော့တိုက်ရောင်းရတဲ့အဦးကြီးတော့ဒီဖြစ်တယ်ဆရာကျော်နေမဆက်ကခင်မှာစာအိပ်မပေါက်ရဆိုတော့လေကျွန်တော်ခီးလုံနေတယ်ကျွန်တော်အမြန်ဆုံးလာစီချင်းတယ်တန်ဖောက်ချင်တယ်လေလက်ရကျွန်တော်ရောက်ပြီးမှအဲ့ဒါဆက်ကပြီးမှဖောက်လိုက်တော့ဖောက်ကြည့်တော့တင်တွေ့ရတယ်ခဲ့လားအဲ့ဒါလူတွေအများကြီးခွဲဝေပေးတယ်အမှုထမ်းနေပါလားအဲ့တော့သူတို့အဲ့ဒီကရက်နဲ့ခါတဲ့အယောင်းဝယ်လောက်ရလက်မလဲကိုရောင်းရတယ်တိုက်တလုံးကိုစေရံငွေသွားပေးခါစားရှိတယ်ဝယ်မယ်လို့ပြောလာသူများကြီးနိနေချီပြလာတိုက်မဝယ်ကြောက်လေကိုပိုင်တိုက်ကြောညာထားပေမဲ့နိနေချီမလာဘူးဒါမဲ့သူကသွားပြစေရံငွေပေးတာနဲ့ဝယ်မယ်လို့ပြောလာဝယ်မယ်လို့ဆရာငွေယူပြီးမှအဲ့ဒါကိုသွားရှင်းရတယ်ဟဲ့လားတိုက်တလုံးပြီးတလုံးကိုပိုင်လေအလိုတူးတက်လာအဲ့တော့သူ့အမျိုးသားကိုဖုံးဆက်နေတယ်ယောက်ျားကြီးအမျက်တလုံးရတယ်အကုန်ပူစော်မနှောင်းလို့ပြောတော့မိမကြီးတဲ့တေချာလာတဲ့ကျဆာမှာရှိတယ်လားရှိတဲ့ယောက်ျားကဆာမရှိဘူးစီချာရတယ်မိမစီစီရတယ်အဲ့ကေပူဇော်ရမှာလက်မလဲရောဟာသူ့ညီမကသူ့အိမ်မှာတဲပြနေတာလေအမဘာဖြစ်လို့တက်လောက်ကောင်းကြီးရလဲကျမကအူတီတော်တီလူထားလို့ဟေးညီမတဲ့လားဟာကျမယောက်ျားအလုံးလုံးကအလုံးဝင်တော့လေလောက်ဝကခဏလေးအူတီတော်တီလဆာမထဲခဲ့ဘူးဒါဆိုရင်အခုနောက်ကျသွားပြီတမ်းမဲ့အခုပူဇော်ပက်နေရှိမလဲလို့သူမေးတယ်ညီမပူတာပူစော့ကောင်းမှဖြစ်ပူစော့အရင်တော့လဆာနဲ့မပူဇော်နာခုတော့လေအခုရှိတဲ့လဆာနဲ့တလဆာပူဇော်လိုက်အုံကြီးတော့ကြည့်လေတကယ်လဲတောင်းမှန်ပြီမှာဖျားပိတ်သိရှိတဲ့လူနော်အေးလက်ထပ်ပြီးပြီးစူတောင်းခဲနေအဲ့တော့ရာထူးရသွားတယ်တင်ညာကောင်းလေးညာရောက်သွားတယ်နေဆက်ပေါ့နော်အဲ့တော့ခါတဲ့ရန်ကုန်မှာကုန်သူမိညာတိုက်ဆိုတာကုန်းစားတိုက်တယ်တွေ့ညီမမိသားစုလည်းတိုက်ပိန်သွားတယ်အဲ့ဒါကအူတီတို့အတီပူဇော်ခြင်းအကျိုးဖြစ်တယ်အာမင်အာမင်ဒါကြောင့်အခုအူတီတို့တီဆိုတာတကားဖွင့်တာအူတီတို့တီဆိုတာဘာလဲတကားဖွင့်တာအေးခင်ဗျစီဝိုင်းတစ်ခုလုပ်မယ်ဆိုရင်တကားရင်ဖွင့်ထားဖို့လိုတယ်ပါလို့လဲဆိုရင်ယေရှုကတကဝပြီငါပြစ်ဝင်တော့ဝင်တာဝင်လက်တော့စိလန့်ရကြက်စားရအရာတွေ့လိမ့်မယ်တဲ့လားစကြက်အေးအဲ့ဒါစကြက်တွေ့ဖို့အတွက်တကားဖွင့်ရတယ်ဟာလေလုယာဒါကြောင့်ကျွန်တော်တို့ဒီနေ့တကားဖွင့်ပြီးမှဘုရားကလှုပ်လှုပ်တာဖြစ်တယ်အဲ့တော့ဦးတီတော်တီပူဇော်ရေးတဲ့တလင်းမှာပွားတယ်နေရညာလေနေရညာပွားတာလေအေးဒါကြောင့်ကျွန်တော်တို့ဒီနေ့ပါဆိုလုပ်ငန်းခွင်တင်းနေချက်မှာပွားဖို့ကလေအဦးတီတော့တီကိုအရင်ပူဇော်ရတယ်
ဥပမာအစိုးရလဆာလခါဆာလုပ်မဆိုရင်တလဆာကိုယ့်ရဲ့တက်ဆာတွေ့ပေါ့နော်ဒီလုပ်ငန်းခွင့်ကုလုံးတွေ့တလဆာကတော့ပူဇော်တင်တယ်တကားပွင့်တာလေနောက်ပိုင်းကတော့ကိုစိတ်ထုတ်ကြည့်တဲ့တိုင်းဥပမာတပတ်တခါဒီမှာတော့အလုပ်ရှင်းတယ်မလားတပတ်စာကတော့တနည်းမှာတခါကတော့ပူဇော်တင်တယ်အဦးကြီးတော်ကြီးလေဒါမဲ့ဒီနိုင်ငံမှာရောက်နေတဲ့လူတွေတို့ပြောမယ်ဒီနိုင်ငံမှာရောက်လာဒီနိုင်ငံမှာတက်တက်လုံးနေဖို့မဟုတ်လားနေဖို့လားတခြားညာပြောင်းဖို့စီစီရှိလားဒီအနေပြောင်းဖို့ကောင်းပြီဘုရားစေတော့ဒီအနေလို့ဘယ်တက်ဖို့ဘယ်တက်လားပြီးသွားဖို့မရှိဘူးအပေါ်တက်ဖို့မရှိတော့အဲ့တော့ဒီနိုင်ငံမှာတားစီမိစနေဖို့စီမံခဲ့ရှိလားရှိတယ်သားစုရင်တကားတကားအိမ်ဖွင့်ဖို့လိုတယ်။ဘာဖွင့်ဖို့လိုလဲ။အဲတကားဖွင့်ဖို့လိုတယ်။တကားဖွင့်ပြီးမှဗလင်းပေါက်ဖွင့်ရတာ။အဲ့တော့ဒီနိုင်ငံမှာတသက်လုံးနေသွားဖို့တားစင်မင်းဆက်နေသွားဖို့တလဆာကတော့ဖျောက်ပူဇော်တင်တယ်။ဟုတ်လား။ပူဇော်တင်လား။ပူဇော်တင်တယ်။ကျွန်တော်ပူဇော်ရမည်လို့မဆိုလို့နော်။အဲ့ဒါကပူဇော်တင်တယ်။အဲ့လိုဆိုရင်ကိုယ့်တကားဖွင့်တယ်အာမင်အာမင်ကျွန်တော်ဒီတင်ကားဆောင်ပြမပင်မြို့မှာစတင်တယ်လဲဆိုရင်အလင်ွဲပြင်းနေမာမှုမှာစတင်ကျွန်တော်စတပြန်နော်ရောရှုံငွေဟင်းတနည်းကျော်စကပြန်လိုက်လုပ်ပေးတာလေဒီမှာလဲပထမနော်ဖတ်ပတိစချက်မှာလာတော့လေပါလာတယ်နော်အဲ့တော့ကျွန်တော်သူ့ကိုဝင်းကစေပုတ်ဖို့ဖတ်ထားတဲ့အရာချုပ်ဝင်းတော့ဟာမပြောနဲ့တော့ကျွန်တော်ပြာရီချမ်းတင်လို့မပြီးခင်မတင်သေးဘူးတလားမဟုတ်ဘူးတင်ရမယ်လေသူ့ရမှာလေသူကခါလာအာချောင်းလိုက်လာတယ်အဲ့ဒါနဲ့ခါလေသူ့ရမှာဆက်တင်လို့သူ့အမိဒီမှာထက်ဆက်စမှာရောက်နေတယ်သူ့မိခေါ်ဖို့ကိစ္စနဲ့အလုပ်တအားရှုံနေတော့ရေဗင်ထောင်းလေးတော့အဖွဲ့နော်ဒီအင်ဒီယာနာပိုလစ်ရာလေလူငယ်အဖွဲ့ခရုစစ်နေရ3ရက်လာခရုစစ်လာလို့သူပြန်ပြတော့ကျွန်တော်ဒီတင်တန်းကိုပြဆက်တာခလေးမတယောက်ကကျောင်းသူမပဲစက်ကပြန်ပြထားပြီးသွားတယ်စက်ကပြန်လို့ပို့နော်အဲ့မှာစတင်ရောအဲ့ဒီခလေးမကစက်ကပြန်လုံရင်းလုံရင်းနဲ့ပွင့်သွားတယ်တပပောက်သွားတယ်သူကတိပြတယ်ကျမအလုတ်စတာနဲ့တလားစာလူမဲဆေဖို့ဘူးနော်အဲ့တော့အဲ့ဒါရောရှော့ငွေဟင်းနဲ့ကျွန်တော်ရောက်ခွဲပြင်းတော့နော်အဲ့ဒါဘုံခမဆရာလည်းပြီးသုံးလေးရောက်ပြင်းလည်းမမာဘူးတဲ့လားခွဲပြင်းလိုက်ကျွန်တော်ပြောတယ်ဘုံသူဆရာလည်းပြင်းမယ်ဒါမဲ့အဲ့ဒါကဘာလို့ဆိုရင်ဆရာလူနှုတ်ပေါ့နော်အဲ့ဒါခွဲပြင်းမယ်တဲ့သူကစလုတာဘယ်မှာရဲ့လုတယ်ဆိုကျောင်းတစ်ဖက်နေနေပန်းမှာလေအေးပန်းမှာအလုတ်ရတယ်တလဆာဘူးအဲ့ဒါကို1200ရတယ်ထင်တယ်အချင်းပိုင်းတယ်လို့တော့လေကျွန်တော်600ပေးတယ်ဒါနဲ့ကျွန်တော်ကလေတခါမှဒီလိုအူကြီးတော်ကြီးဆိုတာပထမရဖို့အဲ့ဒါရဖြစ်တော့ဒါဆိုရင်နာကမှာကျွန်တော်ထည့်ပေးမယ်နာကမှာစုတောင်းဆောင်တစ်ခုဘုရားကဆောက်ခင်းတာရှိတယ်အလျာဘလော့အနံဘလော့တီဘလော့ဘုရားကတိုက်ထားပေးတယ်အခုအဆောင်တိုက်ဆောင်မယ်အဲ့ဒါလေဒါကြောင့်အဲ့ဒါကအဲ့ဒီမှာထည့်ပြိမယ်အဲ့ဒါထည့်ပါပြီဖျားစီရောက်မတေးစားတယ်နော်အဲ့ဒီခေါက်မှာကျွန်တော်တားစသွားမယ်အဲ့ဒီငွေ600ပန်းမှာတော့ထုတ်ပြီးမှအဲ့ဒါထည့်ပြိမယ်လင်းဝင်းသွားလိုက်တော့လင်းလက်မကလင်းရစီးလို့မရဘူးလေခမရုခုံမပါဘူးလေအဲ့ဒါစီးရင်တယောက်600စီလိုက်ရမယ်ဟာမလွယ်ပါလားတယောက်600စီပေးဖို့ဆိုတာလေတလူမစီးလို့မရဘူးအဲ့ဒါတခါမှမွေပူးတဲ့လူဝယ်ခဲနာတယ်။ဒါနဲ့ပူးတဲ့လူကခါရပြန်ခောက်လာ။ပြန်ခောက်လာပြီးမှကားထဲမှာအင်တာနက်နဲ့လိုက်ရှာတာလေ။တာလတ်စ်သွားမြောက်ဒီနေ့သွားမြောက်ကိုကားထဲမှာလိုက်ရှာတော့ဒီနေ့မရှိဘူးလေ။မနေ့ဖက်တစီးရှိတယ်လေဈေးအချိုးဆုံးထုတ်ကတယောက်300ဦးလေးအဲ့ဒါဝယ်မလားဆိုဝယ်မယ်ကွာ။အဲ့ဒါနဲ့ငွေရလဲအဲ့ဒီ600ပဲရှိတာလေနေရောက်စားလေ။အတော်ပဲတလား
เออตัวเบลซุยมีปังกัดแท้เนี่ยเว็บไปงางารุ่นยอก600ติมาไปมั้ยติล่ะตัวปังกัดเนี่ยဖြတ်ไปมาเว็บไปไล่ได้ไอ้600ไปไล่တော့นอกเยสุยตาละสิยอกตัวได้เอมาครูซิลุတော့ลูดิโตนูทาหมดဖြစ်ตาอาเมนอาเมนนูทาหมดဖြစ်ล่ะတော့ไอ้อูจีโตตีหลูเนี่ยตะมี้กูจะโฟสัตว์นี่อูจีโตตีกานาคตัวไอ้เนเนจามะสุรุนาคตัวไอ้จามะสุรุพยากะอแม่นซ้อลุลุไปเด้เลนละมะเวไล่รออติมาพยาอลุลุนี่เด้อาเมนดาท่านยอกปีออมนี่ปีฮาเลลูยาสมาเลยเออล่ะกูคาเลตูนี่ตีไปไล่เออล่ะนอกขาตุ่ยอูจีโตตีอะบล็อกกองเลยฉันรอฮอดาเลยตู่ตุ่ยฉันก็ไม่มีเยบูชงเปชงเปเนี่ยตัวนี้แหละอสิเมปิบุสุละตังจาจิงนะตาเนี่ยโยชงหน่วยฮะไอ้ตะมีกะกองชิยะเลยบาปรู้ยะเลยเปาะบ่าวซะฮะตู่วินกระยะเนี่ยตะอาไอ้ปังกะยะละเลยปังกะคาระตาตู่เด่ละรอเลยมีวินกระยะเนี่ยกองชิยะซะโบนัสเลยอปุสุละอปุสุกูตู่กูอายไปเลยอ่าตัวบาดีเลยอะลงนี่จ้าตัวเลยอะลงนี่จ้าตัวเลยอเมริกามาตรุปังกูแกเนชมาอินเดียนากะไอ้ปังกะนปติยะอะตูตะส่งบ่ดองปังชิชิมิ้วมิ้วปังชิชิရှင်เลยเฉยมาเลยตีนี่จอร์เจียมาลู6ยอกยวยเฉยมาตัวนี่นี่บ่สิดีเลยเออะทุสุปวยปวยมาตูยะตัวเลยตูเนี่ย20สังหานี่ตัวเนี่ยลงได้หนูนี่แหละตัวเนเน่ไปชื่อแหละไอ้แท้มาปาตัวได้ปาเปาะเลยสิเอ้อล่ะอูตีตอตีกูปูซอกระเนี่ยยอตะหนูแม่นายะนี่ล่ะอาเมนอาเมนอินเดียนาโพลิสเรเวนทอนลีแชชมาอติงกาဖြစ်တယ်ไอ้แชชมาเจอเราตีนันตาไปတော့เลยอตัวเวอูตีตอตีตีนะเฉยมาแล้วตู่ขอพี่ตัดติขันขึ้นไล่เลยจนเราแม่นาได้สกอร์แล้วสิเอ้อตู่ตัดที่คาราจิมาเปียงซีเปียงซีแท้กาบาจิจิยะเอออูติโตติอาพยาอลุลุเนาะอัญญายิเวปาวินจะได้หลูเลยเออกุลัมปัจจัญชิมาปัมมงสุรตุเอออูติโตติกูชิกาโกชิเฉมาจารุโกดีเลยนาคตาตนาตุปาวินเนี่ยไอ้မြို့มาหลูดิชิเนตู่ต่ายขันลงไปท่าแล้วเสียอ่ะเนကျမတို့ကျွန်တော်လေမြားလဲအဟုတ်ကြီးတော်ကြီးထဲ့တယ်ဆီယစီပူပြာမလားမြန်မာပြည်ကိုလွေးမလားမဟုတ်မြန်မာပြည်ပဲလွေးပေးလိုက်ပါအဲ့တော့လက်နဲ့ကင်ထားစကပေးမယ်ဖုန်းနဲ့လေလက်နဲ့ကင်ထားပြီးမှကျွန်တော်စစ်တောင်းပေးလိုက်မြန်မာပြည်လွေးပေးလိုက်ကျွန်တော်မျိုးသမီးကအဲ့ဒီငွေကိုဘယ်မှာတုံးမလဲတဲ့အဲ့တော့ကခလေးမသွားဆိုင်ပြီးညတုံးပေးလိုက်คลีอ่ะยก30จอมีผู้จอมาฉับไปแล้วคลีมาเดียวဖြစ်တယ်ชุยตะลงๆเนี่ยสกัดขึ้นมาเลยตุ้ยตั้วไม่กล้องปูเอไอ้ตั้วไส้ได้เนี่ยแท้ไปไล่ป่ะสรแล้วไอ้ตั้วกูตั้วไส้ไปไล่ตามแม้ตะริ้นเปลี่ยนจ้ะแล้วไอ้ตั้วก็ไม่คันรู้แหละปยุกจ้ะเลยตั้วตั้วชะแล้วปยุกจ้ะดีเลยใช่ล่ะเออคริยันไส้มาตั้วแท้ล่ะอลุตีนเนี่ยแหละตัวตัวตีนันตะเรญญะเลยฉันว่าอมิวติมิโกฉันว่าใส่ไม่กองสู่ล่ะเลยมีปุกลิกะตัวใส่เลยสุยไอ้นี่ใส่มาตัวใส่ล่ะเมจิกูก็สิ้นซะจิฉันว่าตัวใส่เนี่ยตะยุมะสิตัวใส่บาฉันบอกเลยนี่อ่ะไอ้นี่มาตัวใส่ล่ะเอ้อล่ะอูติตัวตีนองขะเนี่ยคาเลยไม่ลุ่นแน่ติล่ะเอ้อล่ะอปอตัวတော့ไข่เนี่ยออกตัวไม่ไข่รู้เอ้อล่ะจานะกูก็ใส่ကျွန်တော်တာမရှိဘူးကျွန်တော်လည်းဆာနာပြတော့လာအဲ့တော့ကိုလံပတ်ချင်းရှိမှဒုတိယတတိယကြော့ပြန်ရောက်သွားတယ်ပြန်ရောက်သွားတော့လေအဲ့တော့ပြန်ရောက်သွားတော့သူတို့အိမ်မှာပဲတဲတာကျွန်တော်ကဘာမှမမီးဘူးသူတို့အိမ်မှာပဲ၃-၄ရက်ကြာချင်းမှာဆရာနဲ့တတိခံဆရာရှိတယ်ဒါလည်းအဝတီတော်တီလူရတ်ကေကောင်းချရလားအိုးတော်ပါတီလုံးမိချမ်းတယ်
ကျွန်တော်အလုပ်ဌာနမှာအဲ့ဒီတနေရာကအကောင်းဆုံးနေရာဖြစ်တယ်အဖြူရီလည်းဝိုင်းဆောက်ကြတယ်မရဘူးလေကျွန်တော်ကအဲ့ဒီနေရာရတယ်ဟာလေလုယအဲ့ဒီမှာဌာနမှာဆိုရင်အလုပ်လည်းတက်တာတယ်ငွေလည်းအများဆုံးနားရလည်းနားရလည်းပြေးတယ်အဲ့ဒီနေရာအဖြူရီလည်းဝိုင်းနေကြတယ်ငါတို့လည်းတလောက်ရှောက်တာမရှိဘူးဘာဖြစ်လို့နေတည်နေရတယ်ဝိုင်းမိကြတယ်ကျွန်တော်ပေးပြောမလဲကျွန်တော်ကဦးကြီးတော်ကြီးလူထားတာအဲ့တော့အဦးကြီးတော်ကြီးလူတာတကယ်ဖြစ်တယ်အာမင်အာမင်ဟိုမြေဝကီပါလဲဝတ်စကွန်ရှင်ပြင်းနေမြေဝကီဟုတ်တယ်နော်မြေဝကီကျွန်တော်မြေဝရီလူခံနေတယ်အဲ့တော့အဲ့ဒီမှာလည်းချင်းချင်းပါလို့နော်သူ့အမျိုးသမီးအူတီတော်တီပါပါလို့နေသူ့အမျိုးသမီးလည်းအူတီတော်တီနေတယ်သူတို့စက္ကထနဲ့ကျွန်တော်စုတောင်းပြီနောက်မကြခင်မှာသူတို့ဖုန်းဆက်တယ်တူမရှောင်းလို့မရတဲ့ဒီဆူရှီလေးတဲ့ညာလေအဲ့ဒါလူတိုင်းကြိုက်တဲ့ညာအဲ့ဒီညာကျွန်တော်ရတယ်ဟာလေလုယာအာမင်ဘာဖြစ်ဖြစ်အူတီတော်တီယေရှုဖြစ်တယ်ဆိုကျွန်တော်အတိမပြောတယ်ဒါကြောင့်အူတီတော်တိဆိုတာတကားခွင့်တယ်အူတီတော်တိဆိုတာဘာလဲတကားခွင့်အာမင်အာမင်ဒါကြောင့်အူတီတော်တိဆိုတာကျွန်တော်ဒီနေ့ဖျောက်ဘူးဆိုတာဖြစ်တယ်ကဲဖျောက်ဘူးဆိုရင်ရှစ်ပရောဟိတ်လက်ထက်ရောက်ပို့ပြဘယ်သူလက်ထက်လဲကိုယ့်ရဲ့ပါစတာတကယ်ပိတ်တိရှင်ကမှုတော်ဆောင်မဟုတ်လားသူတို့လက်ထက်ပြီးပြီးမှဆက်ကပ်ပြီးမှတုံခွင့်ပြရတယ်တဲ့လားအဲ့ဆိုရင်ဖျားကလက်ခံတယ်အာမင်အဲ့ဒါကအူတီတော်တိပူဆော်တဲ့နေ့နော်ဒါကြောင့်ကျွန်တော်တို့ဒီနေ့ဦးတီတော်တီဆိုတာကျွန်တော်တို့ဒီနိုင်ငံရောက်လက်လို့နော်အဲ့တော့နားရှိတဲ့လူတွေကကြားပါစေအာမင်အာမင်မဟုတ်လားဒါစီမစ်ဆက်ညီသွားမဲ့လူတွေလေဒီနိုင်ငံမှာတကားဖွင့်ယူပါနော်ဖျားစကားထဲမှာဖျားခင်အလုပ်လုပ်လာလိမ့်မယ်အာမင်ကဲအခုကောင်းစီတစ်ခုပြောမယ်ဦးတီတော်တီပူဇော်ချက်ပြည်ပြီကဲနောက်ထပ်ကောင်းစီတစ်ခုကဲစင်ရသားတို့ကိုပေးကမ်းစွချက်ချင်းကြားစာမှာရှိတယ်ဖယားကခိုင်းပြီးဆိုကောင်းစီတစ်ခုအကြောင်းအရာရှိတယ်နိကောအခန်းကြီးရှိစနေကနေ15အကြောင်းဟောကစေတနာစိတ်ဒီအသင့်ရှိလေမတတ်နိုင်သောအမှုကိုမထောက်ပဲတတ်နိုင်သောအမှုကိုထောက်၍နှစ်သက်တော်မူပွဲဖြစ်၏ဤအမှုအရာ၌အခြားသောသူတို့သည်ချမ်းသာရ၍သင်တို့သည်စင်းရဲစေခြင်းဟာငါအကြံရှိသည်မဟုတ်များများရသောသူမပူနည်းနည်းရသောသူမလိုဟုသောဂျမ်းစကားနှင့်အငီမျှချင်းတရားကိုထောက်၍ယခု၌သင်တို့၏စိစိန်သည်သူတို့၏စင်းရဲကိုမဆသဖြင့်နောင်၌သူတို့၏စိစိန်သည်သင်တို့၏စင်းရဲကိုမဆသဖြင့်အငီအမျှဖြစ်စေခြင်းဟာငါအကြံရှိ၏ကဲအဲ့ဒီမှာလေအဲ့ဒါကိုကျွန်တော်ကြည့်ရအောင်နော်ဒါကချမ်းသာတယ်လို့ဒါကဘာလို့လဲချမ်းသာတယ်ဒါကစင်းရဲတယ်အဲ့တော့ချမ်းသာတယ်လို့ကဘယ်လောက်ချမ်းသာဆိုတရားရခင်လုံးစင်းရဲတယ်လို့တုံညရခင်လုံးအဲ့တော့စီတနာစီတအသိရှိလေနဲ့မတက်နိုင်တော့အမှုမထောက်တက်နိုင်တော့အမှုကိုထောက်ပြူကြိုင်းအဲ့တော့ကျန်းစာမှာများများရတော့သူမပူနည်းနည်းရတော့သူမလို့မြတ်တော့ကျန်းစကားနဲ့အများတဲ့ယခုနဲ့တင်းတို့စီစင်တီသူတို့စင်းရဲကိုမဆတဲ့ဖြစ်၎င်းနောင်နဲ့သူတို့စီစင်တီ
တင်တို့ဤစင်းရဲကိုမာစာတစ်ဖြစ်၎င်းအပြီအမြဖြစ်စီခြင်းကငါအကြောင်းရှိရဲ့ကဲအဲ့ဒီကျန်စကားပြချင်းနော်ဒီစင်းရဲတာကဘုန်းကြီးဘုရားသူ့ရဲ့ဥစ္စာတရားရခင်တော့ရှိတယ်ဘယ်တော့ရှိလဲချမ်းသာတဲ့ကွာလောကသားချမ်းသာတဲ့ဘုန်းကြီးဘုရားသူ့စီစဉ်ဘယ်တော့ရှိလဲတုံညပဲရှိတယ်တုံညပဲဟဲ့လားမရှိဘူးဒီမှာသာချမ်းသာတာဟိုမှာမရှိဘူးအဲ့တော့ယခုနဲ့တင်းတို့စီးစင်ကိုသူတို့စင်ကြီးကိုမဆာတဲ့လကောင်းနောင်နဲ့သူတို့စီးစင်ကတင်းတို့မစင်ကြီးကိုမဆာတဲ့လကောင်းဘောပေါ့လားအင်းဒီအမြဖြစ်စေခြင်းကငါအကြံရှိတယ်ဟာလေလုယာအာမင်ဒါဆိုရင်စင်ရဲ့တာဒီဆိုတာယုံကြည်သူသူစီစဉ်ရှိရဲဆိုတာမယုံကြည်သူလားယုံကြည်သူလားယုံကြည်သူတဲ့လားအေးအရာကတိယုံကြည်သူကကောင်းကင်ပေါ်မှာသူဥစားရှိတယ်ဘုရားကပြေးပြတာအေးဒီမှာသူ့ကိုပြေးလေသူဥစားဒီဘက်ကိုလေလေဒီမှာသူ့ကို300ခဲလုံးပြေးမယ်ဆိုတော့သူဥစားဘလောက်ကိုမလဲဒီမှာဘလောက်ချမ်းလဲခုနစ်စေးချမ်းကဲတရားဘလော့ရခေလုံးပေးလိုက်တိမာဘလော့ချမ်းလဲမဟုတ်30ပေးလိုက်ဘလော့ချမ်းလဲ90အေးအဲ့ဒါက90လောက်ပဲချမ်းတကယ်တော့မလျော့ဘူးဒီဖက်မှာမလျော့ပေးဘူးတိမာထဖြစ်တယ်သူ့ပေးတာနဲ့လေသူ့စာဘကူပြီးမှတိမာအကျွေးပြန်ဆက်တယ်ခင်ဗျာလေနေစာရကဲတုတ်တန်ချံအခန်းကြီးစကူအငယ်စခွင့်ကြီးဖာရစင်းရဲ့ပါကိုတနာတော်သူသည်ထာဝရဘုရားအားချီးငှားတော်သူဖြစ်၍သူပြုတ်သောအမှု၏အကျိုးကိုပေးဆက်တော်မူလိမ့်မည်ကဲစင်ရတာကိုတနာတော်သူကြီးထာဝရဘုရားကိုချီးငါတော်သူဖြစ်ပြီသူရဲ့လုပ်ငန်းကလည်းဘုရားဆက်ပေးမယ်ဘယ်ကနေဆက်ပေးမလဲသူရဲ့လုပ်ငန်းကလည်းလေအဲဘုရားကအလုပ်ကလည်းဆက်ပေးမယ်တဲ့လားတာသူစင်ရတာကိုပြီးဘုရားကပေးတယ်လို့မတတ်မှာဘူးချီးငါတယ်ဒါလဲတာသူချီးငါတယ်ဆိုပြန်ရမလားပြန်ရတယ်ဘသူဘဒုချင်းကလည်းဘဒုချင်းကလည်းဖယောင်းချင်းကလည်းဘဒုချင်းကလည်းထာဝရဖယောင်းကိုချင်းငါတော်သူဖြစ်ရဲ့တူရဲ့အလုတ်ကနေတူရဲ့အမှုကနေတူရဲ့လုပ်ငန်းကနေစပေးမှာဟာလေလုယာလို့ခေါ်ကြအောင်သာသူဤဖယားဟာဆက်နိုင်တာဆက်နိုင်တယ်ကတိတီလားအာမင်အာမင်ဒါကြောင့်စင်းရဲတော့ပြီးဖရားတမန်ချင်းကားလာကဲတရားဟောကြဘယ်လိုဆက်တယ်ဆိုကြောက်တရားဟောကြအခန်းကြီး15ခွင့်ရှိရှိဒီနေ့ဖရားသခင်ထာဝရဖရားပေးတော်မူသောပြည်၌မြို့တစ်စုံတစ်မြို့၌စင်းရဲတော်ဤအကူကိုကိုချင်းရှိလေထိုစင်းရဲတော်ဤအကူ၌တင်ဒီတနာတော်စိတ်ကိုမချုပ်တည်းရလက်ကိုလည်းမပိတ်ရတင်းဒီလက်ကိုသူ့အဖို့ကြဲကြဲဖွင့်၍သူ၏စင်းရဲပြောက်လောက်အောင်ချီးငှားရမည်ကဲသူ၏စင်းရဲပြောက်လောက်အောင်အမချီးငှားရဗာလဲချီးငှားရမယ်တဲ့အဲ့ဒါကောပေးတယ်လို့ဘုရားမပြောဘူးချီးငှားဆိုတာလေပေးတဲ့ညာအဲ့ဒီချီးငှားနေတော့ထဲသားတယ်အဲ့ဒါကဆက်မှာတော့ဖျားဆက်မယ်ဘယ်လိုဆက်မလဲဆိုရင်တရားဟောကြအခန်းကြီး15ပဲဒါဆက်စတိဖတ်ပြီအကဲစင်စသူ့အားပေးရမည်ပေးတော့အခါနှမျောသောစိတ်မရှိရအကြောင်းမူကားထိုဒါနကြောင့်ဒီနေ့ဖျားသခင်ထာဝရဖျားသည်တင်ပြုတ်လေရာရာလုံဆောင်လေရာရာ၌တောင်းကြည့်ပေးတော်မူမည်ရပြီလုပ်ငန်းကလည်းလုပ်ဆောင်လေရရတဲ့ကလည်းဆက်မလဲလုပ်ငန်းကလည်းဆက်မယ်ကိုယ့်ရအလုပ်ကလည်းလေအာမင်အာမင်ကိုတီမစီးရတော့ပြေမလား
အဲပေးတာကိုလောကမှာပြန်ပေးတယ်လောကမှာပါလဲအဲ့တော့ကောင်းကင်ပုံကတော့စည်ရတဲ့ဥစ္စာဒီဘက်ကိုတယ်လောကမှာတော့ဖျားဆက်ပေးတယ်စည်ရတဲ့ဥစ္စာလည်းရဖျားဥစ္စာလည်းပြန်ရဘယ်နဲ့စင်လဲကောင်းကင်ပေါ်လည်းရလားမိချီပေါ်မှာလည်းရောလားဘယ်နဲ့စင်လဲပွဲသိပ်ပြီကောင်းကင်ပို့တဲ့လမ်းကတည်နေတဲ့ဘုရားဟာလေလုယာကုငွေကောင်းကင်ပေါ်ပုတ်ပါစင်ရတာစီပုတ်ပါကျွန်တော်ရလေကောင်းကင်နိုင်ငံမှာပို့တဲ့နီးကစင်ရတာကုဥ္စာတဲ့ကပို့တဲ့နေရာလေအဲ့ဒီနီးလမ်းနဲ့ပို့ရအေးတာဆိုရင်ယခုအတက်တာလဲကောင်းကြည့်ရတယ်သာရကာလာလဲကောင်းကြည့်ရတယ်ဒါကြောင့်အဲ့ဒီနီးနဲ့ဖျားကအလွတ်လွတ်တာဖြစ်တယ်။ကဲ။ပြကြည့်အောင်။ခမရကြ။အခန်းကြီး20နှစ်အငယ်23ကနေ24တပည့်တနိုင်ငံသားဖြစ်သောဧသေးကိုမနှောက်ရှက်မငင်းဆဲရ။သင်တို့သည်ဧဂုတ်တို့ပြည်၌ဧသေးဖြစ်ကြမူပြီ။မိဘမရှိသောသူငယ်နှင့်မုတ်ဆိုးမကိုဒီနို့ဒီမနှောက်ရှက်၍နှောက်ရှက်ခြင်းတစုံတစ်ခုကိုပြု၍သူတို့သည်ငါအနေငယ်အော်ဟစ်လင်းငါသည်ထူအတန်ကိုအမှန်ကြား၍ငါအမျက်ပြင်းစွာထွက်လျက်ဒီနို့ကိုဓာပေးဖြင့်ကွံ့မြတ်မီဒီနို့မယားများသည်လည်းမုတ်ဆိုးမဖြစ်၍သားသမီးများသည်လည်းမိဘမရှိသောသူငယ်ဖြစ်ကြလိမ့်မည်ကဲအဲ့တော့တပီတနေငါတာပဲအဲ့တဲရီအနောက်ရှက်မပြေရမိပါမဲ့မုဆူမအနောက်ရှက်မပြုတ်ရဒီနုတ်ဒီအနောက်ရှက်ပြုတ်၍ငါကိုအနေငယ်អော်လေတဲ့သူတို့ကတကားအသားမအော်ဘူးတလားဘယ်တော့អော်မလဲအနေငယ်ညီးသွားပြီမှာစိတ်မချမ်းသာလိုက်တာဆိုရတယ်ကိုတော့ဆိုပြီးမှာ तू အနေငယ်អော်မယ်ငါအမှန်ကြမယ်ငါအမြက်ပြေးစွာထွက်မယ်ငါအမြက်လေပြေးစွာထွက်ပြီမှာအေးဒီလူကိုတားပေးနေကိုမြက်မယ်ဒီလူမိမမိလူတားတမီမုဆူမမြစ်ပမဲ့ဖြစ်ခဲ့မယ်ဒါဆိုရင်စင်ရတာဖက်မှာပြူရှိလားမရပါဘူးအဲ့တော့ချားတာတဲ့လူစွတ်တော့ရင်တော့တမ်းကြောင်းတော့စင်ရတာစွတ်တော့တန်ကားတော့လေအနေငယ်ပဲပြောတာဘလော့ခ်ယူဆိုင်တယ်လို့စဉ်းစားကြည့်ငါအမှန်ကြရွတဲ့အေးဒါကြောင့်စီရတာထားတာဘယ်သူထားလဲဖះထားတာအဲ့ဒါကအချင်းချင်းယုံကြည်သူပြီးအချင်းချင်းဖိမချာပြီးဖះမြတ်တာခံစားဖို့ဖြစ်တယ်အာမင်အာမင်တုတ်တန်ချာအခန်းကြီးစကုံအငယ်ငါးမှာစင်ရဲ့သားတို့ကိုမထီလေးစားပြုတ်တော်သူသည်ພັນစင်းတော်မူသောဖျားကိုကဲ့ရဲ့၏သူတပား၌ဘေးရောက်လျင်ဝမ်းမြောက်တတ်တော်သူသည်လည်းအပြစ်ဒဏ်နှင့်မလွတ်ရကဲအဲ့ဒီမှာပါပြောလဲအဲ့တော့စင်ရဲ့သားတို့ကိုမထီလေးစားမထီမဲ့ပြုတ်တဲ့လူကພັນစင်းတော်မူသောဖျားကိုကဲ့ရဲ့၏အပြစ်ဒဏ်နှင့်မလွတ်တော့မလွတ်အဲ့ဒါကစင်ရဲ့တာကိုထားတာဘယ်သူကထားလဲ။ဘုရား။ဥမလူတယောက်ဆာနေနေရက်ကက်ဆက်ဝယ်လာတယ်။ဥမမှာစပါတော့။သူကဝယ်လာတော့ဒီကက်ဆက်ကိုကျွန်တော်ကြည့်ပြီးမှလေ။ဒီကက်ဆက်ကပုံမလာဘူး။ပါညာကျွန်တော်ပြောမယ်။ကက်ဆက်နာတယ်လားပိုင်ရှင်နာလား။ကက်ဆက်ကလည်းဘာမှမကြည့်ချင်ဘူးလား။ကက်ဆက်ပိုင်ရှင်ကစိတ်နာပြီလား။เออปาลุงาอุสาสอกาตะเลยสว่าเลยสิกซูลาบิเตล่ะเอ้ปั่นชิงกะพะยาซีเยดาปั่นชิงบาเลยพะยาจาจงอะระซีเยดาตวติพะยากูตะเยสอกาเรมจิตวาอุมาพะยานามเอตะพิตะเยเปียวชามะลุเวเนเลยซีเยดาสอกาเยพะยากูสอกาเยซีเยดาปีพะยาปีกานาพะยากูชิงกะราเลย
အာမင်အေးဒါကြောင့်စင်ရဲ့သားဖက်မှာဘယ်သူရှိလဲဘုရားစင်ရဲ့သားဖက်မှာဘုရားရှိတယ်နော်စင်ရဲ့သားဒီအတွက်ဆေဖို့တဖို့ဆိုတာကျမ်းစာမှာရှိတယ်တက်တက်သူကောင်းစေလေကဲတရားဟောချမ်းတရားဟောချမ်းမဟုတ်ဟုတ်တယ်တရားဟောချက်အခန်းကြီး26အငယ်7ကနေ14 5 3နှစ်တွင်ဆယ်ဖို့တဖို့ပေးရသောဓာတရားနှစ်ရောက်သောအခါအစီအပွားရှိသမျှတို့ကိုဆယ်ဖို့တဖို့ကောက်ယူ၍လေဝိသားတပါးအမျိုးသားမိဘမရှိသောသူမုတ်ဆိုးမတို့ကိုတင့်နေရာမြို့များ၌ဝါစွာကျွေးမွေးပြီးမှတင်းသည့်ဘုရားသခင်ထာဝရဘုရားအားကိုတော်သည်အကျွန်ုပ်ကိုမာထားတော်မူသမျှအတိုင်းတန်ရှင်းသောဥစ္စာတို့ကိုအိမ်မှထုတ်၍လေဝိသားတပါးအမျိုးသားမိဘမရှိသောသူမုတ်ဆိုးမတို့အားပေးပါပြီပိညတ်တော်တို့ကိုမလွန်ကျူးမမေ့လျော့ပါမတားအမှုကိုဆောင်စီတခါထိုဥစ္စာကိုအကျွန်ုပ်မစားပါမစင်ကြဲသောအတော်ဆောင်ဖို့အနေငယ်ကိုမျှမယူပါသေသောသူတို့အဖို့အနေငယ်ကိုမျှမပေးပါအကျွန်ုပ်ဘုရားသခင်ထာဝရဘုရား၏စကားတော်ကိုနားထောင်ပါပြီကိုရောမှားထားတော်မူသည်အတိုင်းပြုပါပြီကိုရော၏တန်ရှင်းသောနေရာကောင်းကင်ဘုံမှငုံကြည့်၍ကိုရော၏လူဤတိလအမျိုးကို၎င်းဘိုးဘီတို့အားဂျိန်ဆူတော်မူသည့်အတိုင်းအကျွန်ုပ်တို့အားဘေးတော်မူသောပြည်နို့နဲ့ပြားဤစီးသောပြည်ကို၎င်းကောင်းကြီးဘေးတော်မူပါဟုလျှောက်ဆိုရမည်။ကဲတတိယနေ့တွင်ပြရတတိယနေ့တွင်ပြရမယ်ဆေဖို့ဖို့အစီပွားရှိသမျှကောက်ယူဆေဖို့ဖို့ကိုဒီနေ့အဲ့ဒါကောက်ယူပြီးမှပွဲလို့ရမယ်အဲ့ဒါကအဲ့တော့ဘယ်လိုပွဲလို့မလဲဆိုရင်အတူပွားအစီပွားဆယ်ဖို့တို့ဘာစီပွားဖို့တို့လဲအငယ်စနစ်ဆက်ဖတ်ပြပေါ့သုံးနှစ်တွင်ဆယ်ဖို့တို့ပေးရတော့ဓာတရားနှစ်ရောက်တော့အခါအစီအပွားရှိသမျှတို့ကိုဆယ်ဖို့တို့ကောက်ယူ၍လေဝိသားတပါးအမျိုးသားမိဘမရှိသောသူမုတ်ဆိုးမတို့ကိုတင့်နေရာမြို့များ၌ဝါစွာကျွေးမွေးပြီးမှရပါရဲ့တတရားနေရောက်လို့ရှင်ကအစီပွားဆယ်ဖို့တို့ဘာလဲပုံမှန်ဆယ်ဖို့တို့နဲ့တတရားနေမှာကောင်းတဲ့ဆယ်ဖို့တို့ကမတူဘူးခရိယာများစွာကဒီချမ်းပိုက်ကိုဖတ်ပြမှာငါတို့လည်းစားလို့ရတယ်ဆိုမှလေကိုယ်ဆယ်ဖို့တို့ဝါရလို့ရှိတယ်ဟဲ့လားကျွန်တော်ကနေဆုံးတော့အများကြီးအတွေ့အကြုံရှိတယ်နော်အဲ့တော့တာကပါဆယ်ဖို့ဖို့လို့တီးဖို့လို့အစီပွားဆယ်ဖို့ဖို့လေအဲ့ဒါပါအစီပွားဆယ်ဖို့ဖို့လဲဆိုပြောပြတယ်လာစီနေစီဆယ်ဖို့ဖို့ထဲရရှိတယ်မလားအဲ့ဒါကလေဝိတာအတွက်ဘာတွေ့လဲလေဝိအေးလေဝိတာယေပရောဟိအမှုတော်ဆောင်တွေ့ဖြစ်တယ်အဲ့ဒါကဆယ်ဖို့ဖို့နော်အဲ့ဒါကတော့စင်ရတာပြေလို့မရကိုလည်းစားလို့မရအစီပွားဆေဖို့ပေါ်လာကိုလည်းစားလို့ရတယ်မုဆူမစင်ရတော့သူလားမိပါမဲ့ဧတဲ့လေဝိတာတွေပြေလို့ရအဲ့ဒါကအစီပွားဆေဖို့ပုစရာပါကူဆူလူတည်းဆိုရင်ရှင်းပြဥပမာပုံမှန်ဆေဖို့ပို့တော့ထဲတော့ကောင်းကင်ပရင်ပေါက်ဖွင့်တယ်ဘာဖွင့်လဲပရင်ပေါက်ဖွင့်တယ်ကောင်းကြည့်မင်္ဂလာအောင်စတော့လောက်တော့မလားတော့လောက်လာတဲ့ချိန်မှာဟာအရင်တော့ပါမှမရှိဘူးမိခွက်ဝယ်လိုက်တယ်နေမညာလေပါမှမရှိဘူးအညာအင်းဆောက်လိုက်တယ်တုံးနေတွေ့မှာလေဟာမကြောက်ဘူးတီတီအပေါ်ဆက်အောက်ဆက်ဝယ်လိုက်အာမကြောက်ဘူးရေခဲတိတာဝယ်လိုက်ဟာမကြောက်ဘူးဆန်ဆက်ဝယ်လိုက်တယ်ဟာမကြောက်ဘူးကားဝယ်လိုက်တယ်ကိုတလုံးတော့ပါမရှိဘူးတခုခုခုတည်ထောင်လိုက်ပြီဟဲ့လားရစီရှိပါလေတုံးနေပြသွားချင်မှာကိုစာပိတာဝုပိတာမဆူလို့အဖအတင်းနဲ့ပစ္စည်းဥစားတံခုကောဥမာတီတီဘယ်တော့လဲမြေွက်ဖို့ဘယ်တော့လဲအင်းဆောက်ခဘယ်တော့လဲအဲ့တော့ဆန်ဆက်ဖို့ဘယ်တော့လဲကားဖို့ဘယ်တော့လဲတွက်လိုက်တာ
အဖတင်တဲ့ရလေအဖတင်တဲ့ရကိုတွေ့တန်ဖို့တွေ့ပစ်ဆဲဖို့ကိုကောက်ယူကောက်ယူပြီးမှအိမ်မှာပွဲလုပ်တယ်ပွဲပွဲလုပ်ပြီးကြီးစွာချင်းမပွဲပေါ့နော်အဲ့တော့လေဝိတာမိပမဲ့မုဆုမအဲ့တဲ့ဝါဆိုကျွေးရမယ်ကုကုတဲနဲ့စားလို့ရလားရတယ်ရတယ်အိမ်မှာလုပ်တာလေဝါလေးဆိုမြို့မှာဝါလေးဆိုကျွေးပြီးမှဖရာကိုလာဆုတောင်းရမယ်ဘယ်လိုဆုတောင်းမလဲမတ္တာအမှုကိုစုံစင်တင်ဒီဥဆောင်တော်မူတယ်မစင်ကျေတော့စီးပွားတဲ့တရားမတုံးခဲ့ဘူးလေဖရာပြောတဲ့တိုင်ဖရာစကားကိုကျွန်တော်နားထောင်ပြီးပြီတဲ့ကောင်းကင်ပုံကနဲ့ငုတ်ရိနော်တန်ရှင်တော်ဒီနေ့ကြည့်မြို့တော်နော်အဲ့ဒါကိုနှုတ်နဲ့ပြားရစီတဲ့ပြီကိုကောင်းချီးပေးပါလို့ကိုဆုတောင်းရမယ်။ဖခင်ကနားထောင်ဖြစ်မှာဆက်ကောင်းချီးပေးဦးမယ်။အာမင်။အာမင်။အဲ့ဒါကအတူပွားဆယ်ဖို့သူအဖတ်တင်တဲ့ဆယ်ဖို့သူတန်ဖို့ပြောတယ်။အဲ့ဒါကပုံမှန်ထုတ်တဲ့ဆယ်ဖို့သူမဟုတ်ဘူး။အေးအဲ့ဒီဆယ်ဖို့သူစားလို့ရတယ်အဲ့ဒါစားလို့ရတယ်။ကဲတရားဟောကြားမယ်တော့မယ်။တရားဟောကြားမယ်အခန်းကြီး၁၄24ကနေ29ဖတ်တင်းတို့၏ဘုရားသခင်သာမရဘုရားကောင်းကြီးပေးတော်မူသောအခါနာမတော်ကိုဒီစီမှုရာရွေးကောက်တော်မူသောအရ၌ဝေလွန်၍ခရီးရှိဘုရားသဖြင့်ဥစ္စာဆယ်ဖို့တပုကိုဆောင်၍မသွားနိုင်လျင်ထိုဥစ္စာကိုရောင်းပြီးမှငွေကိုကိုင်လျက်တေနုဤဘုရားသခင်သာရဘုရားရွေးကောက်တော်မူသောအယတ်တို့တွား၍စားချင်သောစိတ်အလိုရှိသည့်အတိုင်းနွားသူစပိယတေယအစရှိသောစားချင်သမျှကိုဝယ်၍တေနုဤဘုရားသခင်သာရဘုရားရှိတော်မှာအိမ်သူအိမ်သားများနှင့်တကွစားတော့လျက်ရှင်လန်းချင်းကိုပြုကြရမည်တို့အရာတွင်တေနု၌တေခုသောလေဝိသားဟူမူကားတင်းတို့နှင့်ရော၍အဖို့မရှိအမွေကိုမခံရသောကြောင့်သူ့ကိုမစွန့်မပြေရပေဒါရီယာနှစ်တွင်သိမ့်သောအသီးအနှံဆယ်ဖို့တမှုရှိသမျှကိုထုတ်၍မြို့ထဲမှတူထားရမည်တင်းတို့နှင့်ရော၍အဖို့မရှိအမွေကိုမခံရသောလေဝိသားတင်းတို့နေရအယတ်၌ရှိသောတပါအမျိုးသားမိဘမရှိသောသူတွင်မုတ်ဆိုးမများတို့သည်လာ၍ဝါစွာစားရကြမည်။သို့ဖြစ်လျင်တင်းတို့၏ဖျားသခင်ထာဝရဖျားသည်တင်းတို့ပြုလျာ၌ကောင်းကြီးပေးတော်မူမည်။ဆက်ပါမယ်။အငယ်28ဒါရီယာနှစ်တွင်သိမ့်သောအသီးအနှံဆယ်ဖို့တမှုရှိသမျှကိုထုတ်၍ရပြီတတိယနေ့ဗါလဲတတိယဒီကျမ်းပိုက်ကတတိယနေ့ပဲအဲ့တော့တတိယနေ့မှာတုံတဲဆယ်ဖို့တမှုဒါကြောင့်ခရိယာတွေကဒီကျမ်းပိုက်နှစ်ပိုက်ကိုကော့ပြပါလေကိုယ့်ဆယ်ဖို့တမှုစားလို့ရတယ်ဆိုတာအခွင့်ကောင်းယူတယ်ခရိယာကျွန်တော်အများကြီးတူဖို့လေတလားစားလို့မရဘူးတပုံမှန်ဆယ်ဖို့တမှုစားလို့ရလားမရဘူးကျင့်ချင်းခါတလားစားလို့မရဘူးတာကအတူပွားဆယ်ဖို့တူတတ္တယာနေ့ဆိုတာပြောရမလားတာကကိုယ်နဲ့စားလို့ရတယ်ငွေနဲ့ရည်တက်ပြီးမှလက်နဲ့ကင်ပြီးမှဂျရုရှလင်မြို့တွားအဲ့တော့သူ့နော်ကြိုက်တာဝဲစပီမလားအဲ့ဒီမွှေလန်းစွာစားတော့ဂျေဆုလိုချင်းမှတလားကိုယ်တိုင်စားလို့ရတယ်လေဝိတာမိပမဲမုဆုမအဲ့တော့ဧတယ်ဒီစားဖို့အတွက်ယောအလေမှာစပစ်ကြီးတစ်ခုလုပ်ပေးထားမယ်။အဲ့ဒီငွေနဲ့ဝယ်ပြီးထည့်ပေးထားလိုက်။သူတို့ကြိုက်တယ်လို့ယူပြီးစားပလိစေတယ်။အဲ့လိုသူတို့ကိုကျွေးမွေးတဲ့လှုပ်လေရာရာနဲ့ဘုရားကကောင်းချီးပေးမယ်။အာမင်။ဒါကသက်တရားနိစင်ရတာအတွက်ဆေဖို့တို့။ဒါအတွက်ဆေဖို့တို့လဲ။စင်ရတာအတွက်ဆေဖို့တို့ဒါဆိုရင်စင်ရတာကိုဘုရားကဖြူဆိုင်တာ။အလေးထားလားအေးအလေးထားတယ်စိုက်ပြွေးဆိုတဲ့ပြုတုံးရတယ်တရားဟောကြံကောမယ်အခန်းကြီး24အငယ်19ကနေ22တ
tin di ku le nai ati anan ku yait daw akha mi yot daw kaot thai ku yan yue mi yu ya tin piu le ya ya nai tin i phaya thakin thawra phaya di tin ko kaung chi pe daw mu mi a chang tho kaot thai ku တပားအမျိုးသားမိဘမရှိသောသူမုတ်ဆိုးမအဖို့ထားရမည်။တင်းဤပန်လွင်တီးကိုရိတ်ချွေသောအခါကြံကျွင်းသောအတီးကိုပြန်၍မရိုက်မချွေရ။တပားအမျိုးသားမိဘမရှိသောသူမုတ်ဆိုးမအဖို့ထားရမည်။တင်းဤစပစ်ဦးရင်၌စပစ်တီးကိုဆွေယူသောအခါပြန်၍ကောက်သိမ်းခြင်းမပြုရ။ကြံကျွင်းသောအတီးသည်တပားအမျိုးသားမိဘမရှိသောသူမုတ်ဆိုးမအဖို့ဖြစ်ရမည်။တင်းဒီအေကုတ်တို့ပြည်၌ဂျွန်ခန်ခဲ့ဘူးကြောင့်ကိုအောင်မိရမည်။ထို့ကြောင့်ဤပညာကိုမှထား၏။ကဲခန္ဓာပြောက်စမှာညီပိုင်တဲ့လူတွေရှိတယ်မပိုင်တဲ့လူရှိတယ်။ညီပိုင်ရှင်ဒီကစပြည့်ဥယျာဉ်ဒီတံလွေဥယျာဉ်ဒီစိုက်မယ်။စိုက်ပြီးမှအတီးနံချွေတဲ့ချိန်မှာအကုန်ချွေရအောင်ဘုသူတချံပြရမယ်စင်ရတာတချံပြရမယ်အဲ့တော့ဧတေရီနော်ဘာလို့လဲဆိုရင်လီဝိတာရီမိပမဲရီမုဆူမာရီလာချူယူပလေးစီဟေးအဲ့တော့မိအကုတုပြီမှာကျုံခံဖို့ရမလားဧတေဖြစ်ဖို့ရမလားဒါကြောင့်ဒီဥပရိကုကထားပေးတယ်စင်ရတာအတွက်ထံပေးတာလားရှိလားရှိတယ်အဲ့ဒါကစင်းရဲတာတွေစိုက်ပြေးမှာကဲလေလို့လေးချိန်မှာလဲဝုတ်ပြွာချအခန်းကြီး23ဝုတ်ပြွာ23အငယ်20နိကိုမြင်၌ဖြစ်သောစပားကိုရိတ်သောအခါလေတောင်းလို့ကိုအကုန်အစင်မရိတ်ရသိမ်းရတွင်ဂျန်ကျွင်းသောအရာကိုပြန်၍မကောက်သိမ်းရထိုအရာကိုဆင်းရဲသောသူဧတေအာကန်တို့အဖို့ခြံချွင်းရမည်။ငါသည်တင်းမှုဤဘုရားသခင်ထာဝရဘုရားဖြစ်သည်ဟုမိန့်တော်မူ၏။တဲ့လေလေလေပိုင်သမားတွေတဲ့ခတ်ပြောတယ်။ပထမတော့ခြံပိုင်သမားတွေပေါ့နော်။လေပိုင်တဲ့လူတွေကတဲ့စပားရဲတွေဆိုမှလေတော့တဲ့အကုန်ရအောင်ခြံထားမယ်။နောက်ကောက်လိုင်းကိုစီးပြီးမှတဲလာရင်မှပြုတ်ကျသွားမယ်။ပြန်မကောက်ရဘူး။စင်ရတာတွေ့ထားပြရမယ်တလားအေးဒါကြောင့်ဘာလို့ဆိုရင်စင်ရတာတွေ့စိုက်ပြူးရေးမှလည်းခြံပေးတာခြံပေးတာခြံပေးတယ်ဟုတ်လားအဲ့တော့စီးပွားရေးလို့တဲ့လူတွေလည်းဒီနေ့ပါဆိုရင်စင်ရတာတွေ့တတိယနေ့မှာပြကောက်တယ်ကဲအခုကျွန်တော်300လောက်တယ်လဲလောက်တယ်ကျွန်တော်တို့လဲတော့တွေအကုန်ရိတ်လာခြံထားတာကဲကိုကတလေးနယ်တဲ့ညာတဲ့လားချင်မှာကောက်လိုင်းကြသွားရမလားကျွန်တော်တို့ကပြန်ကောက်လားဟုတ်တယ်ကောက်တယ်အစမနာခေါင်းပေါ့အခုကတော့အဲ့ဒီရက်နဲ့ကောက်တဲ့လူမရှိဘူးမဟုတ်လားခြံတိုင်းငက်စာကြက်စာဖြစ်မှာမဟုတ်လားအေးတရိစံစားစရာဖြစ်သွားမယ်အကုန်တင်းတယ်အဲ့ဒီတော့ကသမဟုတ်ကာလမှာဆိုရင်တင်းကြီးပတုလေတိတ်တယ်လေအမစီရတာကိုကောက်မဲ့လို့တပြိုလိုက်တာလေအဲ့ဒါသူတို့တွေခြံပြရမယ်ပေါ်စားပေါ်စားတတိပေါ်စားရူတာနော်ဘုဆုမရူတာကခါရတော့ကောက်လာလေအေးကောက်ရင်းနဲ့သူတို့ညော့အဆင်ပြေသွားတယ်နော်လက်ကောက်ရင်းကိုလည်းအပြစ်ကောက်ခံအဲ့တော့ပေါ်စားပေါ်စားလေကွက်ထဲမှာပတ်သိမ်းတာနော်အဲ့ဒါတမဟောင်းကလက်တွေ့ကောက်တာမဟုတ်လားအခုလက်တွေ့ကောက်လိုက်လို့ရှိလားရှိငက်စာတွေ့သတိဆန်စာတွေ့ကြံတော့အကုန်ကောက်တယ်မဟုတ်လားတင်းတယ်ကဲအဲ့ဒါကတင်းတာဖြစ်တယ်ဒီနေ့ဘာလို့လဲဆိုရင်ကျွန်တော်တို့အခုနီးတစ်ခုအခုရှိတယ်ကဲ3ရာတမရာဆိုရင်တတိယစာဆိုအခန်းကြီး7ခုအငယ်7ကနေ16မိမကဒီနေ့ဘုရားသခင်ထာဝရဘုရားအသက်ရှင်တော်မူသည့်အတိုင်းမုံပြားတပြားမျှမရှိ။ဦးထဲမှာမုံရက်တလက်စုပ်ဘူး၌စီအနေငယ်သာရှိ
จะมาเนตางอบูพูยซาลูตองหาละกองซาบีมาเตลูตองหาละกองทิ้งสักนสักนักคู่กูยักคู่คุยบาอีหูเปลี่ยนเปลี่ยวอีเอลียากาเลยมาสู้ยิงเนตินสู้ที่อาจารย์ตัวอยู่อยู่รอตัวยาด้วยงาอบูมองพยางเงียบพยากูอายินลูกอยู่อยู่เคโลน้ำมาตินเนี่ยตินนี่ตาเงียบอบูลงรออีตีละมิวอีพยาที่ชาวราพยาไม่นอนมุดีกาชาวราพยาดีมีปอมามูยว่าสิรมมูพีใจอ๋องอู้นายชีโตมงเงียบมกุ้งบูนายชีโตสีมยอยาหูไม่นอนมุจังกูสิ้นสุอีทูมุสุมาดีตัวอยู่เอลียาสกาอาจารย์พิวตพีเอลียาเนตกว่ากูไรมาสายอยู่อินตารูดีอินตังกาลาปะลงสายาจะอีเอลียาละเทมาตรงนี้มูของเลยทยากับปัทมาคิรุชงปูเลยคิรุชงอยู่ข้างตัวเลยใช่ไหมจีอากันนี่แต่สับปูไปแล้วมั้งล่ะคิรุชงข้างตัวเลยใช่ไหมพยากับเปลี่ยนสุดระมีอุตวาระนี่ตัวมุสุมาเป็นบีบีเดระสุดระมีอุตวาระเช่นมามุสุมากับที่นักเวียนนั่นตัวยีตะขัดยีตะขัดกูขัดไปบ่าวเลยเช่นกันยีขัดลงตัวนี้นะมิเลเนี่ยมุพยาตพยาลูกพี่มาเลยยูลาเข้าบ้านสุริมามุสุมากันแล้วมั้งครับเอ้ยเช่นมาโรนี่ตัวมันบ่าวเลยจะมาเนี่ยตั้งเงี้ยตัวมุกแต่ละสูบไปชิเลยมุกเล่าเลยสี่เนี่ยไปชิเลยเอร์พูพี่มาซาพี่มาตีพวกตัวที่ในช่องคุยบาร์เลยที่ซาเรามันเนี่ยซาไปเลยคุยบาร์เลยอิลิยาบาเปียวเลยทาวราพี่อัตชินโนมุดีเต็งเลยเอริมุกเนี่ยมากงเสียวสี่มากงเสียวเอร์น่าจะยิ่งลงละเข้าไปเออตัวเนี่ยลงมือพิการปีดาใช่ไหมปู่เนี่ยเนี่ยสวยพิการจะลงปู่สวยเท่าเนาะปู่ปู่เลยสวยเท่าเออมีอุบกหูร้องกับมีอุเลยทีมามุกแต่ละสูบไปชีเร่เนเน่เลยไปแต่ละสูบสาบไปเอร่าขาดเลยมุกแต่ละสูบไปเอร่าที่แต่ละสูบก็งาตัวเนี่ยจะมาตาตัวไปชีเร่ชินตัวไม่พาวงาตัวตัวลูกหลักเอเอริมุกเนี่ยไม่คงเสียวสีเล่ไม่ยอมเสียวแต่เกลือลูกหลักไปจุ่ยเลยเออเออไอ้มุกแต่ละสู้ไปชีเร่ปวาเลยไม่ลาวเด้อล่ะเออมันเนตเตยญาติตาเนี่ยไปชาละเด้อไปเนสู้แล้วแต่ละสู้บาละทีรู้บ่เนาะและตะสู้ซาบ่ที่มามีอู้แท้มาและแท้ไปมาชุบกะปี้อยู่ไล่ล่ะผมมุกก็เนเน่ฉันจะตัวละบ่เนาะจะพี่มาขาดเปลี่ยนจีนอะไรได้ไหมเปลี่ยนสีเปลี่ยนสีนี่เลยสีก็พี่ร้านเลยมันนั่นแหละทุกเนี่ยแหละทุกเอ็นตังกาลาบาลงมุมีว่ามั้งจีเออไอ้มุกเล็ดตะโซ่สังเนี่ยเล็ดตะโซ่สานเนี่ยสีลงมาไม่กงูเอร่ากับมุสุมาซาเลยมีป้าเมตุตาซาเลยอิลิอาลซาเลยอีเลียกมูโรซองบ่เนาะถ้าจังบาเวพี่ๆอมูโรซองก็တော့แชร์ให้ป่าล่ะเด้อล่ะแชร์ได้มาไม่เปี่ยวป่าล่ะเด้อล่ะเอ้อะราก็บาโลซออินตังกาละป่าลงอะราซาเลยเกอะกูเลต่อมาชื่อราก็တော့อะกูอกုံเต็งเนี่ยมะล่ะอะกูเล็ดตะสุสังสรชื่อล่ะชื่อเฮ้ยเล็ดเล็ดสูสังกัดที่จังไปกูตรงนะแต่บอกล่ะเล็ดสูสาไปเลยเอ้ยเจ้าหนุ่มมันตื่นมาสิ่งเหตุกูปีกันเลยจังเห็นดังปีรอเจ้าหนุ่มเปียวเปียวนี่แหละตัวมาลาสวยเลย
ကျွန်တော်တာချီလီရောက်နေချိန်မှာဖုန်းဆက်တယ်။ဒါကဆရာတင်ပြတဲ့တင်ကစားပြတဲ့ကြောင့်မန္တလေးမှာလက်တွေ့သူကြည့်တော့မယ်လေ။အတင်းတော့အတီတီတီတော့လေ။လက်တွေ့လုံးမယ်လေ။မုဆူမာရီအတင်းတော့ကိုင်းပုံဆုံးမုဆူမာစင်ကောလိုက်။နိပါမဲစင်ကောလိုက်။စီလာပေးလိုက်တလား။အတင်းတော့တီတီကစင်ကောပြီးမှလာတယ်။သူကတွေ့လိုက်။ဆံပနဲ့အိဝေဘွေမလဲစီပနေပေပါဘွေမလဲတလားအကုံတွက်လိုက်ပြီးအမှုတော်ဆုံးစင်းအမှုတော်ဆုံးကအကုံခေါ်တယ်တလားအဲ့ဒါကျွန်တော်တာချီလေးရောက်နေတယ်ကျိန်းတုံတင်တန်းလုပ်ပြီးမှလည်းခါတဲ့တာချီလေးပြန်ခေါ်ပြီးမှကျွန်တော်မန္တလေးလေးနဲ့သွားလိုက်တယ်တနေ့လာနေ့ညဆိုရင်အဲ့ဒီပွဲလုပ်နေရမဟုတ်ဘူးအဲ့ဒါစင်းစရာလေမိပမဲဒီမိုးဆိုးမာဒီအမှုတော်ဆုံးလေဆိုတော့လူကြီးစင်ရပြရတယ်အာလုံးစင်ကြီးပြမဆန်ဆန်ဆန်အိတ်နဲ့ခါတက်တက်ထုတ်တယ်စီတွေ့တက်တက်ပြစာအိတ်အလူငွေပေါ့နော်အဲ့ဒီထဲမှာဘသူလေးလည်းပါလို့ဆိုရင်တရားဟောဆရာလည်းတယောက်မကြံဒီခွဲတော့ပဲသူတို့အပူမရဘူးတရားဟောဆရာလည်းတီခွဲတတ်မယ်တွေ့တဲ့အိမ်ယူတာပဲတက်တက်ပေးဆရာလို့တည်လားလာတဲ့စင်းကိုဖတ်ပြီးမှအကုန်လုံးယူခိုင်းတာအဲ့ဒါကောင်းကောင်းအစားတော့ပွဲလုပ်တယ်ကျွန်တော်တရားဟောခိုင်းတယ်ကျွန်တော်တရားဟောတဲ့ချိန်မှာနော်အဲ့ဒီအကြောင်းရာကောင်းကောင်းဟောတဲ့ချိန်မှာအမှုတော်ဆောင်အားလုံးအဲ့ဒါဝိညာဉ်ရဲ့မျက်လုံးပွင့်သွားတယ်တည်လားကျွန်တော်တို့မုဆုမာရီမိပမေရီလေလူရှူထားတာလေခယုံဆိုင်ခဲ့တာလေအခုတပေါ်ပေါ်ပြီတက်နိုင်တဲ့လူစီကယူပြီးမှခွဲပေးရတယ်တပေါ်ပေါ်လားအတင်းတူတင်းတားစရာလေအေးအဲ့ဒါကရတာကိုအဲ့ဒါကိုအဲ့ဒါခွဲပေးတဲ့ညာတောင်ယူပြရတယ်အမှုတော်ဆိုတာလေကျွန်တော်မပြောင်းတဲ့ခင်မှာနာကမှာအမှုတော်ဆောင်ခင်မှာနာကမှာဘလို့လို့ဆိုရင်လက်သဆုပ်ဆောင်ရှိတယ်အဲ့ဒါကအမျိုးသမီးအတင်းပတ်ချက်ငွေဖြစ်လုပ်ထားတယ်။ဒါကမြစ်ဖို့ကြောင့်ရတဲ့အားဖြစ်တဲ့ကြောင့်ငါတို့ပိုက်တယ်။ကျွန်တော်မရဘူး။အဲ့ဒီအမျိုးသမီးအတင်းတဲ့ကလည်းပြတ်သွားကြီးတယ်တလား။စီးရတော့ပြရတယ်။အဲ့တော့နိချူစီဝဲလို့တန်းကိုအမျိုးသမီးတန်ခံဒီကိုအဲ့ဒါကခဏဘလို့ဘလို့ကျင့်တော့တယ်တစ်ချက်တင်ပြပေးလိုက်။အဲ့ဒါကြလေ။အေးပြောခင်ရတယ်အဲ့တော့တေချာဆုံးဖြက်လဲအမျိုးသမီးကပုံငွေပဲပြန်ပြန်ရောက်သွားတယ်တိလားအမျိုးသမီးပတ်ချက်ငွေရောက်သွားမှတိတ်ကြောက်တယ်တိလားအကူပတ်ချက်ငွေတူးလာရင်မကြည့်ဘူးဖယားအကြိုက်မှတော့အာမင်အာမင်ဖယားအကြိုက်မှတော့ဖယားကကောင်းချီးပေးမယ်အာမင်ဘယ်မှာပွားခိုင်းမလဲဆိုရင်ဆံဦးစီဦးမှာပွားတယ်ဟာလေလုယာအာမင်ဒီမှာပွားရင်းညာတုံးညာရှိတယ်အဝတီတော်တီကိုပူဇော်မလားပူဇော်တဲ့ချိန်မှာပြန်မပွားတယ်လေဆိုရင်တလိမ့်မှာပွားတယ်တင်းနေညာလေတင်းညာပွားတာအဲ့ဒါကအဝတီတော်တီဆယ်ဖို့တဖို့ကိုလူတဲ့ချိန်မှာစပကြီးမှာစခံတယ်စပါဟောင်းကိုစာရွက်မကုန်ခင်အတိတ်ပေါ်တော့ကြောင့်အဟောင်းကိုထုတ်ပြီးအောင်လဲဆိုတာလေအစခံတယ်အဲ့ဒီအရင်တော့อยู่ป้อมมาตั้วแท้เลยไม่ลงได้ไอ้บาเนี่ยเอ๊ะกูเสียพูดพูดแท้จองทีนี้บัสสปัจจีมาอสาขันเลยอาเมนอ่อสันอุสีอุบมาปัวพุกาซินเยตาเปียบากูเปียมาละซินเยตากูเปียมาอตีนตอชิงชิงตะเตียนี่มาปัวได้อตีนังก็รออะห่าก็กอกราก็รออุมาปวยลงไปสุบารอตรงนี้มาละပွဲလို့ပြီးအများကြီးကြာမှာကွာမြန်မာပြည်ကိုပြေးလို့ရတယ်မိပမဲ့ကီဟာလေမဟုတ်လားခရီးရမွေးသားတဲ့မိပမဲ့ကီဟာရှိတယ်မလားအဲ့ဒီကီဟာတွေမှာအကုန်လုံးကိုတည်တယ်လို့လေအဲ့တော့တခါလို့စားပေါ့မဟုတ်လားတောင်းမလို့ရတယ်ရလားမရလားအေးအဲ့ဒါကဒီနေ့ဘာလို့ဆိုရင်အဲ့ဒီစင်ရဲတောက်ပြေးလို့ရဥမာလက်သဆုပ်ဆောင်ကော့ဘစ်ပါတော့ဒီမှာကတော့ဘာလို့ဆိုရင်အားလုံးစားလို့တောက်လို့ရှိနေတော့လေ
စုပြည့်မှာမြန်မာပြည်မိပမကေဟာတည်လို့ရတယ်ရလားအေးအဲ့ဒါကမြန်မာပြည်ရန်ကုန်မှာမန္တလေးမှာမဟုတ်လားခရီးယံဖွင့်တဲ့ကေဟာရေများရှိမလားအဲ့ဒါချမ်းသာပြည်ဖွင့်တာမဟုတ်ဘူးခက်ခဲတဲ့မျိုးစုံကြတယ်မှာလေဖွင့်နေတာအဲ့ဒါကိုပါဝင်လို့ရတယ်အာမင်အေးအဲ့ဒီနည်းနဲ့ပါဝင်လို့ရတယ်နော်ကျော်ချီယာအလန်တာကဟိုတင်းနီရုံကနတင်းကျော်တော့အဲ့ဒါသူတို့ရဲ့လက်သဆုပ်ဆောင်စီမလေကျွန်တော်ရန်ကုန်မှာရောက်လာတယ်တလားအေးအဲ့ဒါကျွန်တော်တင်တန်းလို့မပြေးသေးဘူးနော်သူတို့လက်သဆုပ်ဆောင်အတင်းတော်လေအလဲကျပြေးတာခွဲကြလိုက်ဒီပတ်နဲ့ကြောင်းဖွင့်နေညာတိုက်လေအဲ့တော့ကျွန်တော်စီတော်ရောက်လာဖို့တယ်ဒါကြောင့်ဒီနေ့ဒါကစင်းရဲသားအတွက်ပြီးရင်ကောင်းကင်ပေါ်မှာအဲ့ဒါရတယ်အာမင်ဒါကြောင့်ဒီစင်ရတာကိုနပတိနော်ယုံကြည်သူဖြစ်ဖို့လူလေမယုံကြည်သူတော့ပြေးလို့ရတယ်သူ့ရဲ့ပါဏာကောင်းကင်ဘုံလုံးမရဘူးလောကတော့ကောင်းကြည်ရတယ်လောကဘာလဲကောင်းကြည်သူသူကကောင်းကင်ဘုံမရောက်မဲ့လူဖြစ်တော့ကြောင့်လေကောင်းကြည်ရဖို့ရှိလားမရှိဘူးမယုံကြည်သူတော့မှပြေးရင်ကြလို့ရတယ်တမန်တော်ပြန်ကြည့်အောင်တမန်တော်ခန်းကြီး30အငယ်တိကနဲ့လေးကေတရီမြို့၌အီတလီတပ်ကိုခေါ်ဝေါ်တော်တပ်တွင်လူတရာကိုအုပ်ချုပ်သောတပ်မှူးကော်နီလီအမည်တွင်သောသူတယောက်ရှိ၏ထိုသူသည်မြင့်မြင့်အိမ်တွင်ရှိသမျှသောသူတို့နှင့်တကားဖျားဝန်၌ငွေလျော်၍ဖျားသခင်ကိုကြောက်ရွံ့ခြင်းရှိသဖြင့်လူတို့အာများစွာသောစွန့်ကြဲခြင်းကိုပြု၍ဖျားသခင်ကိုအစဉ်ဆုတောင်းလျက်ရှိ၏တနေ့တစ်နေ့နေ၃ချက်တည်းအချိန်တွင်ဖျားသခင်သည်အကောင်းကင်တမန်သည်ကောနေလီဟုခေါ်လျက်ရောက်လာသည်ကိုထိုသူသည်ထင်ရှားသောဗျာဒိတ်ယူပါယုံအားဖြင့်မြင်ရ၏ကောင်းကင်တမန်ကိုစိစိကြည့်လျင်ထိတ်လန့်ခြင်းရှိသည်ဖြစ်၍သခင်အဘယ်အခင်းရှိပါသနည်းဟုမေးတော်ကောင်းကင်တမန်ကသင်ပြုသောဆုတောင်းပထနာနှင့်စွန့်ကြဲပေးကမ်းခြင်းတို့သည်ဖျားသခင်ရှိတော်၌အောင်မေစရာဘုတကြပြီအေးဒီမှာကြည့်ကော်နီလီဆိုတာယောမလူတရာစစ်သားဦးချိုးတဲ့အရာရှိနော်တမူအဲ့တော့သူကစင်ရတာဒီအများကြီးလိုက်ပေးကန်တယ်လေအဲ့တော့ကောင်းတော့ကြည့်နေလဲအသက်ရှင်တယ်အစာရှုံးတာ၄ရက်ရှိပြီဘယ်နဲ့ရှိလဲအဲ့တော့ဘုရားကမခံနိုင်တော့ဘူးမိပေးကန်စွကြဲချင်းကလည်းဖျားစီတက်လာပြီလေဘုသူစီတက်လာလဲဒါကြောင့်ယုပေမြို့မှာတဲ့ပေသူအမိတိကိုရတဲ့ဟာလေလမ်းဖြောက်အမိရှိတဲ့ရှင်မောင်တိုင်တားကြီးတည်ကြီးလုံငန်းပါလေအိမ်မှာတဲခိုတဲ့တဲ့သူ့တော့ခေါ်ပြီးတရားဟုတ်ခင်ပါဆုမှာလေကိုထင်ရှားပြပြမပြောရတယ်ကဲမယုံကြည်သူတွေပေးတော်တော့မှဘုသူစီရောက်လဲဖျားစီရောက်ဆက်အေးအခုမြန်မာပြည်မှာပုဒ္ဒါပါတာကောင်းကြည့်ရမလားပြီးကန်ချင်းကကျန်းစာနဲ့ကြိုက်တော့ကြောင့်လေအလူလျောက်ငါတို့ဖေဟာကောင်းကြည့်ပေးတာအာမင်အာမင်သဘောပေါက်လားအေးအဲ့ဒါကျန်းစာကြီးလေတရုတ်လူမျိုးဘာလို့ကပါပုံမှာကောင်းစားတယ်ကျန်းစာမှရှိတယ်မိပကိုယူတည်စွာပြုတ်လော့ပြီးတော့မှကောင်းစားမပြောရမလားအဲ့ဒါဒီနေ့ဘာလို့ဆိုဖေဟာရဲ့စကားပုံထဲမှာလိုက်လျှောက်တာအလူလျောက်ရုပ်ပိုင်းစရာလေကောင်းကြီးကရပြီတာဖြစ်တာအေးဒါကြောင့်မယုံကြည်သူတွေတော့မှပေးတာတော့မှပေးကမ်းခြင်းကိုဖျားစီရောက်တာလေဘယ်သူစီရောက်လဲဖျားရှိမှတက်လာပြီကျွန်တော်ရန်ကုန်မှာဟိုတင်ရရှိတဲ့မယုံကြည်သူအောက်ကြီးမိတိုင်နာလေးပါလေအမမိပမိသားခမင်းဆိုင်ဆိုရှိတယ်မယုံကြည်သူပဲတိုင်ငါထပ်ဆောက်တာလေตัวเตยทะบินขอจุ่ยละอานาเนี่ยละไอ้เนี่ยแผ่นแล้วตัวตัวจ๋าเลยซ้าฉีลุลานี่ดล่ะสรุปผมผิดสรุปกูแผ่นน่ะปะปอแผ่นน่ะจังเว้ยเออแล้วก็รู้สึกตีนี่ดล่ะเตียฮ้อเสียซะเลยทะบินจุ่ยพี่ซ้าอีรอไปไล่ดิตรุบาบอกเลยสิขะเหมียวรอเยจ้าสามาบอกเลยเสพุทธพวกก็ใต้มานาเลยအဲ့ဒီစေဖို့တို့ပေးချပြတကယ်ကောင်းကြရတယ်
သူတို့ကစေဖို့သူမယုံကြည်သူပေးတာတရားဟောစရာပဲပေးနေရတယ်အဲ့တော့ကောင်းကြည့်ရနေတာလေဒီကျမ်းစာကိုကြည့်တော့သူတို့ဝိညာဉ်ကောင်းခင်ပေါ်မရောက်တည်တယ်အောင်လောကတော့ကောင်းကြည့်ရလားရတယ်ဥပမာမယုံကြည်သူပေးလို့ရတယ်ရလားပြီးလောကတော့ကောင်းကြည့်ရမယ်ဒါမဲ့ကောင်းခင်ပေါ်မှာတော့အမွေရမှာမရဘူးตุ๊ตุ๊ตุ๊สามชื่อเลยตุ๊กูเลยတော့မရောက်တော့မရှိဘူးเอ๊ะဒါကြောင့်ပေးကန်းချင်းอ่ะဖះအကြိုက်ဖြစ်တော့ကြောင့်ဖះကကောင်းချင်းတော့ပေးတယ်တဘောပေါ့လားကဲကျွန်တော်ခုမြင်မယ်ကပါပေါ်မှာပေးကန်းရဲ့အထဲမှာအရက်ရောဆုံးပုဂ္ဂိုလ်အပေးကန်းဆုံးပုဂ္ဂိုလ်တယောက်ရှိတယ်အဲ့တော့ဒီနေ့မနေ့တင်တန်းတက်တယ်လို့ပြောနေเนาะလုံးဖိကပါဘောမှာအပေးကန်းဆုံးပုဂ္ဂိုလ်ဘယ်သူလဲကဲပြောဘယ်သူလဲပိကိမဟုတ်ဒီဘုကဲဆက်ပြောအာဗြဟံမဟုတ်ဒီကဲပြောကျန်းစာထဲရအေးဟမတ်အေးတယောက်ပြောတယ်ဖရာကဲလက်ကုတယောက်ကပါဘောမှာပေးကန်းတဲ့ထဲမှာဘယ်ပုဂ္ဂိုလ်မှနိုင်လို့မရဖရာအာမင်ကဲယောမအခန်းကြီးရှိအငယ်20နှစ်ဤလောကတနိုင်ငါလုံးသည်ယခုတိုင်အောင်တငီတွင့်တီးဤတွား၍စင်းရဲချင်းဝေဒနာကိုခံရသည်ဟုငါတို့သိကြ၏ကဲဘုရားရှိမလောကနိုင်ငါလောကဆိုကဘာထုတ်လုံးလဲစင်းရဲချင်းဝေဒနာတငီတွင့်တီးခံရတယ်แกตินชิมะยะหิงเกยซ้องดาเปมาซ้องเลยดีเจตาสุยฉันตาเรญญาเกยซ้องดาซินเยเรญญาเกยซ้องล่ะซินเยเรสัจจาวราอจุ้ยแมอซวยอะดอระมิมิวิญญาณช่องเนบาจูชิมเลยเปียรมะล่ะโลกะบาตัก90 80เปงะเยกะอะนิตะทองมุตะเต็งมุตะกะเรมุทาวราเลยเออะระคะเกยตินชิมะยะหิงอาลุตะญีจินุดิสตินิซินเยเรลุติသားတော်မလာခင်ပါလေဒါကြောင့်ဖယားတခင်ကဖယားမှာသားဘယ်လောက်ရှိလဲသူဦးကြီးတော့သားအာမင်ကဲရောတုံးစချောအလုံးအလူရောမရတယ်ဖတ်ပေးမယ်တမီဖယားတခင်နေ့သားတော်ကိုယုံကြည်သောသူအပေါင်းတို့သည်ပစ္စည်းချင်းတို့မရောက်ထာဝရအသက်ကိုရစေခြင်းဟာဘုရားသခင်သည်မိမိ၌တပါးရသောသားတော်ကိုစွန့်တော်မူသည့်တိုင်အောင်လောကီသားတို့ကိုချစ်တော်မူ၏အာမင်အာမင်ဘုရားမှာသားကလည်းရရှိလဲတရားတူတီလေးရှိတာလေအဲ့ဒီတူတီလေးဘယ်လောက်ထိချစ်လဲခစ်ကလည်းပြောစပါးစနဲ့ငုံထားမတတ်ချင်းဒါလားအဲ့လောက်တန်ပူထားတာကြက်ဟုတ်လို့ကွဲအကွဲမခါပဲနဲ့လေအဲ့ဒါပလုတ်နေရောဆရာကောင်းလေအဲ့ဒီတူတီတူတာကိုစုံတိမှာလောကီသားတွေချင်ဟာလေလုယာအာမင်စုံလဲဆိုတာပေးတာလေစုံဆိုတာပင်ပေးကန်းစုံခြင်းချင်းစုံတာစင်ရဲသားတွေပေးတာလေအာမင်အာမင်ချမ်းသာလို့ပေးသလားစင်ရဲလို့ပေးလားစင်ရဲလို့အဲလူဟာစင်ရဲနေတယ်ဟုတ်လားကဲခမဲတော်ဖယားကဘုသူ့စွန့်လာတယ်တားတော်စွန့်တယ်ကဲတားတော်ကပါစွန့်စကြည့်အောင်ယောဟန်အခန်းကြီးစကုအငယ်30ယေရှုသည်ပုံရည်ကိုခံပြီးမှအမှုပြီးပြီးဟုမိန့်တော်မူလျက်ကောင်းတော်ကိုငိုက်ဆိုင်ငွင့်၍အသက်တော်ကိုစွန့်တော်မူ၏။ဘာစွန့်လာလဲ။အသက်တော်။ခမဲတော်ကတားတော်စွန့်လဲ။ခမဲတော်ကပါကိုစွန့်လဲ။တားတော်ကပါစွန့်လဲ။အသက်စွန့်လဲ။တဲ့လား။အဲ့တော့နှုတ်စလုံးကစွန့်လာပဲ။ဒါကြောင့်ကပပေါ်မှာပေးကန်းတဲ့ထဲမှာတော့ဖျားပဲ။မဟုတ်လား။ဟုတ်တယ်။အေးဖယားဘလော့ပေးကန်းရညာရဲ့ရောသစစချင်းအာမင်ဒါကြောင့်ကျွန်တော်တို့ဒီနေ့ဖယားတခင်ကပေးကန်းရညာနပတိကဲပြန်ကြည့်အောင်ယောဟန်အယောမ
akan cici angin tong seni. Mimi taro yengku mantam yowe ngaru si temnya abu lu nga suno muto tu di taro nidukwa katay to ayaru ku ngaru ama pewe ape tu niro mumini. Amen. Taro suno mula. Taro suyo sumpima pere luka katay no ya palu nga pewe ni mani. Amen. Tajo payaka asisi sumpima chino. Amen. Tajo tini pasui nampatika pika ngcheng apa dua sahaja. Payaka sahaja. Kek payaka taro suno mula. Pau suno eh? Taro suno paya le. Taya le, taya le. Mula. Bibi kim sungbu. Say le mula. Paya le, taro suno. Tak biasa, mula. Tak cuma aku ka, pikan cinta, biasa sahaja. Biasa le? Biasa. Tak cuma jenuh luka, belu luar mesti cium. Biasa ni mai, ke? Luka kanji, cium, dong sesi. Tu tepah a pija lo, pilih tu tepah di tinu a pija lagi. Aman cium yang maga tingnet le, log le, sian le si cinte tinu yang kui naik pija lagi. Ajar muka ajin cing tim pemanahan tinu di tu tepah a pi tu pemanah ada yang ku kaya jami. Amin. Amin. Ke tu tepah a apa? Pijak lo, pilih baru le, ya le. Pijak lo, pilih mana? Yuchin sah la, pichin sah. Hayaka le, taro suno mula, suno paya le, tari paya le. Tu ma, benda yok sun le. No ya la, ini le ya la, ni ya la. Hayata ni ka, kis kana biasa, jadi lo mukong ya, dah le ni ha. Tuku day, aji ni saya biar, mula. Tapi jenuh ini ya jenuh ini saya tinggal yang dua. Yuja lo yuja mana, pija lo pija mana. Pija lo pija. Pija yang sah dah le, pija itu yang sah dah. Bangang gue mesti mesti gue tolol lah. Aku cuma yau no, kami ada le lah bangang lu di bulan le, kira. Kami bang mangui mete mete benda tu turun ya bu, mahal lah. Eh, tajong pasui pichi kah desa, ke niko akan cikgu, angge cakali guti pasi, no? Nengi to musicu jeto tu di, sebab nengi tadi yami. Mia swa jeto tu di, mia swa ye ya mi hu pacaro. Lu rai ku lu liao lu ya i, namyo to sing ne ma lu ya. Ma lu be ma ni ya hu sik tin ne ma lu ya. A jau mu ka, si dana sing ne lu to tu gu ta, piya di kin tip te to mu i. Jan sa la di ka, tu di sun je bi, si ye to tu ru a pe gan bi. Tu ini pemacin di asin amye tidak ihu ladi ne angi tenu di ayah ayah nai tong lau to osa amiu miu asin siyue kau to acin amiu miu ne atu tepin pi song mi ajar amiu song to mengala jesus ne atu tepin pi song si cinga piad kian tanai nomu I. Amen. Amen. Ke ini ma patol le. Music aneng eh je, je in belok ye am le. Aneng eh. Mia zua je in. Mia zua. Lu teng ku alu yo lu ya i. Melu be menia si tena melu ya. Si tena si ne lu to tu tal pia tena yang mui. Hei, si ye tua ari lu ka si ye tau pekan bi le. Tui pekan si lu pia ma bi lu pia kat tama le. Ero pia kat tama si ma.
အယယာနဲ့တုံးလောက်တော့ဥစာမြူးဆောင်မင်္ဂလာမြူးဆောင်နဲ့ပြည့်စုံစေခြင်းကဘုရားတတ်နေလို့ဘီဟာလေလုယာအဲ့တော့ဒီမှာဒီနေ့စင်ရဲတော့ပေးတဲ့ချိန်မှာတောင်ရပြီဘုရားကအပြည့်မပေးဘူးလေဘယ်လိုပြရမလဲစေတနာစေတနာစေနဲ့ဝါတနာပါပြီမှာလေပြရမယ်ဒါဆိုရင်ဘုရားစီကအပြည့်လာမယ်တောင်အရဆိုရင်ဘုရားကအပြည့်မပေးနိုင်ဘူးအဲ့လိုစေတနာစေနဲ့ပြရင်တဲ့ကောင်းချီးမင်္ဂလာမျိုးစုံမင်္ဂလာမျိုးစုံဆိုရက်ပြည့်စုံဖို့ဘုရားတတ်နေဆိုတာဥပမာဒီစီဥစားမျိုးစုံဆိုရက်ရေးထားတဲ့အညာလေဥပမာကိုအင်မလော့ဖြတ်ခြင်းနဲ့လော့မရှိလို့သူများအင်ငါးဆရာမလို့ဘူးအင်မလော့ရှိပြီသားတောင်ရိုက်ခြင်းနဲ့သူမရှိလို့သွားငါးဆရာမလို့သူရှိပြီသားဥမာလူတုံးကုန်ပြီးစီးပြီငွေအပူဆောင်ရှိတယ်မလားကိုလူလည်းဆိုရကုန်ဝယ်ထားလိုက်လေအဲ့တော့အားလုံးပြီးစီးမင်္ဂလာမျိုးစုံပြီးစီးဥစားမျိုးစုံရှိဖို့ဘုရားတက်နေတယ်အာမင်အဲ့ရကလောကမှာကုန်ကြီးရတာအာမင်ဒါကြောင့်ထာဝရကာလမှာလည်းကုဥ္စာဖြစ်သွားတယ်။ကောင်းကင်ဘုပ္ပရာကဲတိတိမောတိအခန်းကြီး6အငယ်78 19အငယ်78 19တိတိမောတိအခန်းကြီး6 78 19သူတပါအားကျေးဇူးပြုခြင်းကောင်းသောအကျင့်၌ကြွယ်ဝပြည့်စုံခြင်းစွန့်ကြဲခြင်းသောစေတနာစိတ်ရှိခြင်းအချင်းချင်းဆက်ဆံခြင်းမှန်သောအသက်ကိုဝင်စားလူသောငါနောင်ဘဝ၌ကောင်းသောဘန္နာကိုမိမိတို့အဖို့စေဘူးချင်းတို့ကိုပြုရမည်အကြောင်းပြညတ်ထားတော်ကဲသူတပါအားကျေးဇူးပြုခြင်းကောင်းသောအကျင့်၌ကြွယ်ဝချမ်းသာခြင်းစွန့်ကြဲခြင်းတို့စေနာစိတ်ရှိခြင်းမှန်သောအတက်ကိုဝင်စားလိုတော့ကနောင်ဘဝမှာမိမိပါနာတယ်ဘုသူပါနာလဲမိမိပါနာကိုစီးပူးမြေကြောင့်ပြည့်ညတ်ထားတော့အဲ့တော့သာဝရကာလမှာအမွေရဖို့ကတော့ဒီမှာပေးကမ်းခြင်းနဲ့အမွေရတယ်အာမင်အေးအဲ့ဒါကစင်ရဲသားတွေပြီးဂုံးကင်နိုင်ငံမှာရောက်တယ်ဘယ်မှာရောက်လဲမဟုတ်လားအဲ့တော့ဒီနေ့ပါဆိုပီကန်ချင်းနဲ့အဲ့ဒါကဘာလို့ဆိုရင်ကောင်းကင်ပါနာတော်ဆူဆောင်းတယ်အာမင်ရှင်လူကခရစ်မကြမ်းအခန်းကြီး7 33 34လူကစနီတင်တို့ဥစ္စာများကိုရောင်း၍စင်းရဲသားတို့အားစွန့်ကြဲကြတော့မဆွေးမဟောင်းတတ်သောအိတ်တို့ကိုကိုယ်သုံးဖို့လုပ်ကြတော့တခိုးမရောက်ဘူးများမဖြတ်စည်းရအရက်ကောင်းကင်ဘုံ၌မကုံမဆုံးနိုင်သောဘာနာကိုဆေးဖို့ကြတော့အကြောင်းမူကားအကျဉ်အရက်၌တင်တို့ဤဘာနာရှိ၏ထိုအရက်တို့တင်တို့စိတ်နှလုံးရောက်တတ်၏တင်တို့သည်ခပန်းစီရပြီနော်အဲ့တော့စင်ရဲသားတွေမီရူဥစာရောင်းပြီးမှစင်ရဲသားကိုပေးလိုက်ပါတယ်ကောင်းကင်ပေါ်မှာပူးမကြိုက်ဘူးချမစားဘူးမဟောင်းတဲ့အရာကိုကိုယ့်ရဲ့ဥစာကိုကိုယ့်စီစီကိုတူလုံပါတယ်အာမင်ဒါကြောင့်ကောင်းကင်ပေါ်ပို့တဲ့နေ့ကစင်ရဲသားတွေအဖြစ်ပို့လို့ရလားရလားဖျားကိုပေးရတာဖျားစီတင်ခဲ့တာဘသူစီတင်ခဲ့တာလဲဖျားစီမှာအေးဖျားစီမှာအဲ့ဒါတင်ပေးတာဖျားလေစင်ရဲတဆီကတကူတဲ့ကောက်ကင်နေကပို့တာအာမင်ကဲဒါဆိုရင်ကပါပေါ်မှာအပေးကန်ဆုံးပို့ကိုဘသူလဲဖျားအဲ့တော့လက်သုဆံကတော့စင်းတဲ့မတွေ့နေတော့ဒါမှမပြောပါတော့မဟုတ်လားတာကပါမှာမဟုတ်ဘူးအဲ့တော့ဒီနေ့ဘာလို့လဲဆိုရင်ဖယားကတားတော်ကိုပေးတာတားတော်ပေးတယ်ယေရှုတော်ကအသက်ကိုပေးတာအာမင်အေး
ဒါကြောင့်ဘာလို့လဲဆိုရင်ကိုဖို့တဲ့ကပေးရအဲ့ဒါကပေးဘလို့ခဲ့ပေးရမလဲကိုဥစ္စာတဲ့ကပြဲကဲဖျားစီပူရနီ3မျိုးနပတိစေဘုတ်ဘုနပတိပါလဲစေဘုတ်ဘုကဘသူဒီဘသူဥစ္စာလဲဖျားစာဘသူကိုပေးတော့ခဲ့ရမလဲလေဝိအမှုတော်ဆောင်အေးဥပမာဖျားမပြောင်းလဲတဲ့တရားဟောဆရာရှိလားရှိတယ်ကဲလို့သူပေးမယ်ဆိုရင်တူရမမပြောင်းလဲဆိုရင်သူများပြောင်းလဲနိုင်မလားမလျော်မလျော်နော်ညီမကောင်းရင်မရောက်ဘူးအဲ့ဒါကမှသာဘူးလို့ပေးတင်ရောက်လာမဟုတ်ဘူးညီကောင်းဖို့လို့လားလို့တယ်လို့တယ်အဲ့ဒါလည်းအရေးကြီးတယ်တဲ့လားပါစတာကိုကျွေးလို့ရလားရတယ်သာသနာပြုဆရာလို့သာသနာပြုလုံးကမတုံးလို့ရလားရတယ်ဟေးအတိတ်ကပါဆိုရင်ပင်နီးနဲ့ပို့စပျောက်ဆုံးဝိညာဉ်ဖန်တဲ့နည်းနဲ့ပို့ရတယ်။တကယ်အမှုတော်ဆောင်ကတော့ပါနဲ့ပူစစငွေပို့လို့လည်းပဲ။ကောင်းကင်ငွေပို့လို့လည်းနော်။အဲ့တော့ဒီမှာလူကာမှာနောက်ဆုံးကျမ်းပိတ်လူကာခန်းကြီး16အငယ်30စတိဖတ်ကြအောင်စတိအနေငယ်တော့အမှုနိုင်တစ္ဆာရှိသောသူသည်ကြီးသောအမှု၌လည်းတစ္ဆာရှိလိမ့်မည်။အနေငယ်သောအမှု၌တစ္ဆာမရှိသောသူသည်ကြီးသောအမှု၌လည်းတစ္ဆာမရှိ။သို့ဖြစ်၍မမြဲသောလောကီစည်းစိမ်ကို300တွင်တင်းတို့သည်တစ္ဆာမရှိလျှင်မှန်သောစည်းစိမ်ကိုတင်းတို့၌အဘယ်သို့အပ်မည်နည်း။ရပြီ။မမြဲသောလောကီစည်းစိမ်ကို300တွင်တဲ့အဲ့တော့တစ္ဆာမရှိလေမဟုတ်တဲ့ညာပေါက်ကြရမှာတုံးလေဆိုရင်တဲ့မှန်တော်စီစီတော့ကောက်ပြပါလေဘသူအပိုင်ပေးမလဲဘုရားကလည်းတဘောပေါက်လားအေးအဲ့ဒါကဘုရားအမှုတော်ဆောင်လေကကောင်းကင်ငွေပို့လို့လေတဘောပေါက်လားအဲ့ဒါဒီနေ့ဘာလို့ဆိုရင်ကောင်းကင်ပေါ်ပို့တာတရားဟောဆရာလမ်းလည်းပို့လို့ရမဟုတ်လားလေဝိသားအဖြစ်ပို့တယ်မဟုတ်လားနောက်ထပ်လည်းအူတီတော်တရားဖြစ်ဖို့လိုရတယ်။ဒါဖြစ်ဖို့လိုရလဲ။အဲ့ဒါပြင်းစည်းရတာဖြစ်ဖို့လိုရ။ဘာဖြစ်လဲ?စည်းရတာ။အဲ့တော့မယုံကြည်သူပေးလို့ရတယ်။ရလား?ရတယ်။လောကတော့ကောင်းကြည့်ရတယ်။ဒါမဲ့သူ့ဥစ္စာကောင်းကြည့်ဖို့ရှိလား?မရှိဘူး။သူတော့မရောက်လို့ဆိုမရှိဘူး။မဟုတ်လား?လောကတော့ကောင်းကြည့်ရတယ်။ဒါကြောင့်နပတိကခရိယံပေးအမွေရကောင်းပြီပေါ့လေအဲ့ဒါကကျွန်တော်ခွဲခြားတတ်ဖို့လိုတယ်ကဲဒါကြောင့်ပွားတဲ့ညာပနေညာလဲအဝတီတော်တီဘယ်မှာပွားလဲတလင်းနေတဲ့ညာတလင်းနေတဲ့ညာစေပုတ်ဖို့ဘယ်မှာပွားလဲစပကြီးမှာအစားခံတယ်ကဲလက်သဆုပ်ဆံကဘယ်မှာပွားလဲဆံဩစီဥမှာပွားတယ်အာမင်ဒါလောကမှာရတဲ့ချိုးကောင်းကင်ပေါ်မှာအဲ့ဒါတွေရောက်သွားရင်ရောက်သွားတယ်ဆိုတာဘယ်လိုတည်နေမလဲဆိုပြောပြတယ်ဥမာဆေဖို့ပို့လိုက်ကောင်းကင်ရောက်လို့ဆိုရင်ကောင်းကင်ပရင်ပေါက်ဖွင့်ပြီဘာဖွင့်လဲကောင်းကင်ပရင်ပေါက်ဖွင့်လဲဖျားစီရောက်မှဖျားစီကလာတယ်လေဖျားစီကငွေဖြစ်ရောက်တယ်လားဝိညာဉ်ဖြစ်ရောက်တယ်လားဝိညာဉ်ဖြစ်ရောက်တယ်နော်အဲ့ဒါကအဖြေကလောကမှာအကုန်စင်သွားလို့မလားရုပ်ပိုင်းဆက်ကောင်းကြီးရောက်လာဒါဆိုရင်ကုဥ္စာရောက်လဲဆိုတာမှတ်လို့ရတည်တချက်အဲ့ဒါမနေ့ဖြန်ဆိုရင်ဒီသင်္ကန်းစာသွားလိမ့်လာကောင်းကင်ရောက်တယ်ကောင်းကင်ရောက်တဲ့ချိန်မှာရတဲ့လူရှိတယ်မရတဲ့လူရှိတယ်အဲ့တော့ကဲခင်ဗျားတို့ကျွန်တော်မေးမယ်သာရတက်ရတာတေတေမတည်တယ်လားခုရတာခုရတယ်တေမတီလားခုကြည့်လားခုကြည့်ရတယ်မတေခင်တီလားတေရတယ်တေပြီးမှငရဲမှာတီးပြတနာနောက်ကြောင့်ပြန်လို့မရအောင်နော်မတေခင်စိတ်ချရရတယ်တော့ပေါ့လားအေးကောင်းကင်ပေါ်မှာကုဥ္စာရမရကောင်းကင်မရောက်ခင်အခုစလို့ရအခုလောကနဲ့လေ
Hallelujah. Amen. ตีจริงล่ะตีจริงเลยมันน่ะเพียงก้องกี่ปวดแต่เลยอาลูกก้องกี่ปวดมาแต่สิเลยเนาะ Hallelujah. Amen. ตีจริงล่ะตีจริงเลยเอ๊ะอะไรกะมันน่ะเพียงก็တော့กูตุยในแยกเนาะเสียก็တော့คุณนายีจ่อๆคุณนายแคว้ลูกเปล่าကျွန်တော်ကတော့ဈေးစစ်တာလေခုနှစ်နာရီအတိစမယ်ရလားရတယ်အဲ့တော့ခုနှစ်နာရီအတိစချင်းဒီထဲမှာစောချင်းနေတာမင်းရဲ့ပြတင်ကန်းစာကပူကောင်းလို့အမေကိုရည်ကြည့်လို့တင်ကန်းစာလည်းများတယ်အဲ့တော့နောက်ဆုံးညဆိုတော့လေပြည့်အောင်လို့မောင်းသွားမယ်မတက်နိုင်တော့ဘူးနော်အဲ့ဒါတကယ်ရည်ကြီးတဲ့တင်ကန်းစာဖြစ်ဟာလေလုယာအာမင်ဒါကြောင့်ကျွန်တော်အခုဒီတင်ကန်းစာကောင်းကင်ဘပူရနေတပတ်ရှိတော့ပြီနော်အဲ့တော့မနေ့ဖယ်ပဲတက်ချင်မယ်ဘယ်တော့ချင်မလဲမနေ့ပဲကောင်းကင်အားလုံးတက်အောင်နော်ကုစားရောက်မရောက်ကောင်းကင်တက်စစ်မယ်ဟာလေလုယာနောက်ကဘတော့ဘုမအယောက်တိုင်းဖြာကောင်းချင်ပြပါစေအာမင်အနာရေးဆုတောင်းရအောင်ဘုရားကင်ကုလူကြီးစုတင်ပါလေနာမတော့ရှင်းမှန်ပါလေเนี่ยลูกก็ป่าวอาเปตยอมเลิกสึกาเพื่อจะไปอยู่ในบ้านไอ้ลูกก็ป่าวที่ชื่อเล่อะจูไม่ชื่อนักทําพยามารายะที่รู้ที่ชื่อในบ้านจ้านะอยากได้กว่าอัศ30 60พยาก็ที่ที่ชื่อในบ้านรู้ที่ชื่อในบ้านกูรู้แล้วว่าเนี่ยอันน่ะป่าวตรุพอมาตรุซีไว้มาตรุเองทํามาป่าวตรุตาที่มีของกันที่ทํามาไม่รู้สึกออกทีนี้ชื่อนามละสักกะตาอาเมนကိုယ်တော်ရဲ့ရှင်ကြီးတော်ဝင်ခြင်းနဲ့မနေ့ကတည်းက